မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေ။ကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာကြပါစေ။နမောတတ္တဗကဝေတောရဟတောသမ္မာသမ္ဗုဒ္ဓတ္တ။နမောတတ္တဗကဝေတောအရဟေတောသမ္မာသမ္ဗုဒ္ဓတ္တ။နမောတတ္တဗကဝေတောအရဟတောသမ္မာသမ္ဗုဒ္ဓတ္တကျွန်တော်တို့ပစ္စည်းပိုင်းမှာဒုတိယအပိုင်းဖြစ်တဲ့ပဋ္ဌာန်းပိုင်းကိုဆက်ပြီးတော့လေ့လာနေတာဖြစ်ပါတယ်ဓမ္မမိတ်ဆွေတို့အခုလောလောဆယ်မှာပဋ္ဌာန်းနဲ့မှာပါနေတဲ့ပစ္စည်းပစ္စည်းဆိုတဲ့အကြောင်းတရားအကြောင်းတရားဆိုတဲ့အတွက်အကြောင်းတရားဆိုသည်မှာကိုယ်အမြဲမှတ်မိနေရမှာအကြောင်းတရားဆိုသည်မှာအကျိုးတရားတွေကိုဖြစ်စေတယ်ဒါဆိုရင်အကျိုးတရားကိုဖြစ်စေတဲ့အကြောင်းတရားပေါင်းများစွာရှိတဲ့အထက်ကမှအခု24ပါးသောအကြောင်းတရားတွေကိုအကျဉ်းဟောထားတာကိုပဲ24ပစ္စည်းတနည်းအားဖြင့်အကြောင်းတရားဆိုသောပစ္စယဆိုသောပစ္စည်းတွေကိုအကျဉ်းချုပ်ပြတာဖြစ်တဲ့အတွက်အကျဉ်းချုပ်ကဥဒေတအကြောင်းတရားကပစ္စယဒါကြောင့်ပစ္စယဥဒေတဒါဝဲပေါင်းလိုက်တော့ပစ္စယဥဒေတပစ္စယဥဒေတလို့ပြောရင်အကြောင်းတရားအကျဉ်းချုပ်တနည်းအားဖြင့်ပဋ္ဌာန်းနီးမှာပါနေတဲ့အကြောင်းတရားအကျဉ်းချုပ်ဖြစ်တဲ့အတွက်ဒါကိုပဲမြန်မာလိုပြောရင်24ပစ္စည်းပါဠိလိုပြောရင်ပစ္စယုတ်ဒေတာပစ္စယုတ်ဒေတာဆိုရင်ပစ္စယအပေါင်းဥဒေတာပစ္စယပစ္စည်းဥဒေတာဆိုတာအကျဉ်ဒါဆိုရင်ပစ္စည်းဆိုတာအကြောင်းတရားဆိုကြောင်းအကြောင်းတရားအကျဉ်းချုပ်ဆိုတဲ့အတွက်ပဋ္ဌာန်းပိုင်းမှာအကျိုးတရားကိုဖြစ်စေတဲ့အကြောင်းတရားတွေသည်အကျဉ်းချုပ်အားဖြင့်ဘလောက်ရှိသလဲလို့ပြောရင်24ပါးဒါဆိုရင်ဒါကို24ပစ္စည်းလို့ညင်တိုင်းကြားတိုင်းတွေ့တိုင်းအကြောင်း24ပစ္စည်းပဋ္ဌာန်းကိုသင်တဲ့အခါမှာပဋ္ဌာန်းသည်အကျိုးကိုဖြစ်စေတဲ့အကြောင်းတရားတွေထဲမှာပါဝင်နေတဲ့စွမ်းရည်ဆိုတဲ့တတ္တိဒါကိုပဲပစ္စယတတ္တိဟောပေါ်ထုတ်ပြီးတော့ပစ္စည်းပစ္စယုပ္ပံပစ္စယတတ္တိတနည်းအားဖြင့်ပြောရင်မြန်မာလိုပြောရင်အကြောင်းတရားရဲ့အကျိုးတရားရဲ့အကြောင်းတရားထဲမှာပါနေတဲ့စွမ်းရည်တတ္တိတွေကိုဖော်ထုတ်ပြသောနည်းသည်ပဋ္ဌာန်းနည်းဒါသိရ။ဒါဆိုရင်24ပါးသောအကြောင်းတရားဆိုရဲ24ပစ္စည်းထဲမှာတတ္တိဘယ်နှပါးပါလဲဆိုရင်24ပါးသောပစ္စည်းမှာ24ပါးသောတတ္တိရှိမယ်ပေါ့။24ပါးသောအကြောင်းတရားအတီးအသီးထဲမှာသူ့တတ္တိတွေပါမယ်ဆိုတော့အခုကျမတို့ကအကျိုးတရားကိုဖြစ်စေတဲ့အကြောင်းတရား24မျိုးရဲ့အဓိပ္ပာယ်တွေကိုသင်နေတာအဲ့တော့24ပစ္စည်းကိုနံပါတ်1ပါဠိလို့သိရမယ်ဆိုတော့24ပစ္စည်းကိုအခုကျမတို့အတူတူပြောရင်ဘာတွေလဲဟေတုပစ္စည်းဟေတုပစ္စည်းမှာဘာတတ္တိရှိမလဲဆိုဟေတုတတ္တိရှိမယ်ဆိုတာသိရမယ်ပြောလိုက်တာ ਨੇ ဟေတုပစ္စည်းဆိုရင်ဟေတုတတ္တိရှိမယ်ပါဠိလို့ပြောရင်ဟေတုပစ္စယောဟေတုပစ္စယတိတိကျကျပြောရင်တော့ဟေတုပစ္စယဒါကိုမြန်မာလိုမြန်မာမှုပြုပြီးပြောတော့ဟေတုပစ္စည်းဒါကိုပါဠိအနေနဲ့ကျမတို့ကသူ့ရဲ့လင်္ကာဂါထာတွေကိုသူကထည့်လိုက်တဲ့အခါကျရင်ဟေတုပစ္စယလို့လည်းမသုံးဘူးဟေတုပစ္စည်းလို့လည်းမသုံးတော့ဘဲနဲ့ဟေတုပစ္စယောအာရမဏပစ္စယောအဓိပတိပစ္စယောဆိုပြီးတော့ဒီမှာသူ့ရဲ့ဟလာအဆုံးသက်ဝိဘတ်ကလေးတွေသူထည့်သွားတာဒါဆိုဟေတုပစ္စယောဆိုတာကဂါထာအတွင်းနဲ့သွားထားတာဖြစ်တဲ့အတွက်ဒါတို့တက်တက်သွားမယ်ကျမတို့သူတိတိကျကျပြောရင်ဟေတုပစ္စယောဆိုတာဟေတုပစ္စယမြန်မာလိုပြောရင်ဟေတုပစ္စည်းဟေတုပစ္စည်းမှာဘာတတ္တိရှိမလဲဟေတုတတ္တိရှိမယ်ဆိုတော့ဟေတုဆိုတာဘာလဲသိဖို့လိုလာပြီဒါကိုပြီးခဲ့တဲ့အပတ်ဒီသင်တာဟေတုဆိုတာခိုင်မြဲခြင်းသဘောတရားတနည်းအားဖြင့်ပြောရင်သူဒီအကြောင်းတရားဖြစ်တဲ့အတွက်ကြောင့်ခိုင်မြဲခြင်းအကြောင်းတတ္တိတွေနဲ့အကျိုးတရားကိုဖြစ်စေတဲ့တရားပေါ့ခိုင်မြဲခြင်းတတ္တိဖြင့်ကျေစုပြုတဲ့တရားဆိုတော့သင်္စသူတွေနားမလည်မှာဆိုတဲ့အတွက်ခိုင်မြဲခြင်းစွမ်းရည်တတ္တိဆိုတာဘာလဲဆိုတာကိုလောကမှာမြင်လွယ်ထင်လွယ်တဲ့
ဥပမာတွေနဲ့ပြတဲ့အခါမှာတိပင်းကြီးတပင်းမှာဒီတိပင်းကြီးကိုတည်တန်းအောင်ခိုင်မြဲအောင်ဆောက်ရှောက်ပြီးနေတဲ့တရားသည်ပင်စီလည်းမဟုတ်ဘူးအကိုင်းလည်းမဟုတ်ဘူးအလက်လည်းမဟုတ်ဘူးအရွက်လည်းမဟုတ်ဘူးအသီးလည်းမဟုတ်ဘူးအပွင့်လည်းမဟုတ်ဘူးတိပင်းကြီးကိုခိုင်မြဲအောင်လှုပ်တာသည်ရေတောင့်မြစ်ကြီးပဲဒီရေတောင့်မြစ်ကြီးအားကောင်းရင်ကောင်းသလောက်တိပင်းကြီးသည်စီပင်မယ်တည်တန်းမယ်ဖွံ့ဖြိုးမယ်ကြာရှည်တည်တတ်မယ်လားမဖြစ်သေးတဲ့အတိအပွင့်တွေကိုလည်းဖြစ်စေမယ်ဖြစ်ပြီးသားတွေကိုလည်းတည်တတ်နိုင်တဲ့စွမ်းရည်တတ္တိရှိသလိုပဲတတ္တဝါတို့ရဲ့တန်တန်မှာဒါဥပမာဥပမေယနဲ့ပြန်ပြောရင်တတ္တဝါတွေရဲ့တန်တန်ဆိုတော့တတ္တဝါဆိုတဲ့တက်ရှိကိုပြောပြီးတက်ရှိလို့ပြောရင်လူလည်းရှိမယ်နတ်လည်းရှိမယ်မြမလည်းရှိမယ်အပေဘုံသားတွေလည်းရှိမယ်တက်ရှိတွေရဲ့တန်တန်မှာခိုင်မြဲခြင်းစွမ်းရည်တတ္တိတွေနဲ့အကျိုးတရားကိုကျေးဇူးပြုမဲ့အကြောင်းတရားကိုရှားပြပါဆိုရင်နဲ့တက်ရှိတို့ရဲ့တန်တန်မှာရှိတဲ့ရုပ်ထဲမှာလဲဒီတတ္တိမရှိဘူးတဲ့ရုပ်မှာမရှိဘူးစိတ်ထဲစိတ်မှာလဲဒီတတ္တိဒီအဓိကအနေနဲ့မရှိနိုင်ဘူးတဲ့အဓိကတော့စေတသိက်ဆိုတဲ့52ပါးစိတ်ကိုမိပြီးတော့စိတ်ကိုခြေလေဓာတ်တဲ့စေတသိက်52ပါးထဲမှာစေတသိက်ဆိုစိတ်ကိုမိပြီးစိတ်ကိုခြေလေတာဖြစ်တယ်အဲ့ဒီစေတသိက်52ပါးထဲမှာသူမိရာစိတ်ကိုချဲလေမဲ့သဘောတရားစိတ်တသိသည်ခိုင်မြဲခြင်းတတ္တိလဲပါမယ်ခိုင်မြဲခြင်းတတ္တိအပြည့်စိတ်ကိုမှီပြီးတော့စိတ်ကိုချဲလေမဲ့စေတသဘောတရားကိုဟေတုဆိုတဲ့သဘောတရားဟေတုတတ္တိသည်စေတသိက52ပါးထဲမှာအညာတမန်စေတသိက်73ပါးထဲမှာမရှိပါဘူးအကုသိုလ်စေတသိက်14ပါးထဲမှာအုတ်စုကြီးတွေရှိတဲ့နေရာမှာမောဟကောင်းဆောင်နဲ့အကုသိုလ်စိတ်12ပါးလုံးမှာရှင်နဲ့တပ္ပကုတလတာဒါရဏလို့ခေါ်တဲ့မောဟကောင်းဆောင်တဲ့စေတသိက်၄ပါးထဲမှာကောင်းဆောင်ဖြစ်တဲ့မောဟသူသည်သူရှင်ရာစိတ်တွေကိုမှီပြီးလို့ရှင်ရင်စိတ်ကိုမှီပြီးစိတ်ကိုချေလေတဲ့နေရာမှာသူ့မှာဘာစွမ်းရည်တတ္တိပါသွားမလဲဆိုရင်ခိုင်မြဲခြင်းဆိုတဲ့ဟေတုတတ္တိပါမယ်ပြည့်ထွက်ကြောင်းဒါကိုပဲမောဟစေတသိက်ကိုမောဟဟေမောဟစိတ်တသိသည်သူမိယာစိတ်ကိုချဲလဲမယ်ဆိုတဲ့ကြောင့်မောဟစိတ်တသိစိတ်ဘလောက်နဲ့ရှင်မလဲဒါအပြီးတော့သင်မိသားအဲ့ရှိသွားတော့မှာမောဟစိတ်တသိသည်အာကုသူစိတ်12ပါးလုံးမှာရှင်တဲ့အတွေ့အကြုံသူသည်လောဘမှုစိတ်10ပါးကိုလည်းမှီပြီးတော့ခိုင်မြဲအောင်သူကျေးဇူးပြုမယ်ဒေါသမှုစိတ်2ပါးကိုလည်းမှီပြီးရင်ခိုင်မြဲအောင်ကျေးဇူးပြုမယ်မောဟမှုစိတ်နှစ်ပါးဖြစ်တဲ့ဝိသိကိစ္စတံပြုတ်စိတ်ဥဒ္ဒေသတံပြုတ်စိတ်ကိုလည်းမှီပြီးရင်ချဲလျောင်လုပ်မယ်အဲ့ဒီလုပ်တဲ့နေရာမှာမောဟစိတ်တသိသည်အကုသိုလ်စိတ်12ပါးနဲ့ရှင်းပါတယ်လို့ဆိုတဲ့နေရာမှာမောဟရဲ့စွမ်းရည်တတ္တိကိုပြောပါဆိုရင်သူဒီခိုင်မြဲခြင်းတတ္တိရှိတယ်သူ့ရဲ့သဘာဝသဘောကိုပြောပြပါဆိုရင်မောဟဆိုဒီမှာတိသိင်တိထိုက်ဓာတ်တွေကိုတော့မသိမသိသိင်မသိထိုက်ဓာတ်တွေကိုသိစေတဲ့တတဝါတွေကိုတိသိနာတွေကိုမတိအောင်မမြင်အောင်ဖုံးလွှမ်းကာကွယ်ခြင်းသဘောလည်းရှိတယ်။ခိုင်အဲ့ဒီသဘောကြီးတတဝါတွေမှာဖြစ်လာရင်ခိုင်မြဲစေတယ်။အဲ့ဒီလောက်အထိသင်ထားပြီးတဲ့စာတွေကို apply လုပ်ရမှာ။ဟိုဟေတုပိစယောဆိုတာဟေ၆ပါးပါပဲ။အလားလောဘဟေတုတိုင်းမောဟအလောအတောဒီလောက်နေရယူနေမပြီးတော့အဲ့ဒီအထိမြင်နေရမယ်။တို့များတန်တန်မှာအကုသိုလ်စေတသိက်တွေဖြစ်ကြတဲ့နေရာတဲမှာမောဟစေတသိက်ဖြစ်ရင်မောဟစေတသိက်ရှင်ရာစိတ်တွေဖြစ်တဲ့လောဘမှုစိတ်၈ပါးမှာလဲမောဟသည်ဒီလောဘရဲ့အပြစ်တွေကိုမမြင်အောင်လောဘကြောင့်ဆက်နွယ်ပြီးဖြစ်လာမဲ့အကျိုးတရားတွေကိုမမြင်အောင်ဖုံးလွှမ်းကာကွယ်တယ်ဟိုဘက်ကသူ့အရှိမသင်ခဲ့တဲ့ပဋိစ္စသမုပ္ပါဒ်နဲ့ပါဂွင်းဆက်ပြီးစဉ်းစားရင်မောဟဆိုတာပဋိစ္စသမုပ္ပါဒ်မှာအဝိဇ္ဇာလို့ခေါ်ထားတာလေတစ္ဆာ၄ပါးပုဗ္ဗန္တအပရန္တပုဗ္ဗန္တပရန္တပဋိစ္စသမုပ္ပါဒ်ဤရှိဌာနတို့၌ဆိုစာလုံးကြီးမဆိုနဲ့တစ္ဆာ၄ပါးဆိုလေသမုတ်စီပိုင်းမှာသင်ထားပြီးပြီရထားတဲ့လောကီယုံဉ္ဏခန္ဓာဆိုတဲ့32ဘုံမှာရှိကြတဲ့တတ္တဝါတွေရဲ့ယုံဉာဏ်ခန္ဓာကိုပဲလောကီယုံဉာဏ်ခန္ဓာလို့ပြောတာလောကီစိတ်31လောဘကျဉ်သောစိတ်တသိက်51ယုံ28ပါးသည့်ဒုက္ခသစ္စာမိပစ္စကြီးရဆိုရမှာမဟုတ်ဘူးအဲ့ဒီလောကီစိတ်81ထဲမှာကိုယ်မှာအခုလောလောဆယ်ဖြစ်နေတာဘာစိတ်တွေလဲဆိုတာကြည့်ကြည့်လိုက်ရင်
ကျမတို့မှာ logic စိတ်ရှိဆက်တပါလုံးလည်းမဖြစ်နိုင်ကျမတို့မှာအခုဆိုရင် mega go စိတ်တွေမဖြစ်မှာမဖြစ်တာရှိလည်းမရှိဘူးဖြစ်လည်းမဖြစ်ဘူးဟုတ်လားရလည်းမရနိုင်သေးဘူးဒါဆိုကျမတို့ဖြစ်နိုင်တာဒီ logic စိတ်ရှိဆက်တိထဲက rupa စိတ်15ပါးလည်းကိုယ်နဲ့မသက်ဆိုင်ဘူးအ rupa စိတ်17ပါးလည်းကိုယ်နဲ့မဆက်ဆိုင်ဘူးဒါဆိုကိုယ်နဲ့ဆိုင်တာပါလေကာမစိတ်54ဆိုပေ54လုံးကိုယ်နဲ့မဆိုင်ဘူးကာမစိတ်54ထဲမှာကိုယ်နဲ့ဆိုင်တဲ့စိတ်တွေအဲ့ဒါဘာကိုပြန်စဉ်းစားရလဲဆိုရင်ကျမတို့ဝိထိပိုင်းမှာကိုယ်မှာဖြစ်တဲ့စိတ်တွေကိုပြန်စဉ်းစားရတယ်။ကာမစိတ်54ထဲမှာကိုယ်မှာဖြစ်နိုင်တာအကုသိုလ်စိတ်17ပါးဖြစ်နိုင်တယ်ဆိုင်ရာအကြောင်းတွေတွင်သူဖြစ်တော့မှာပဲ။အာယစိတ်18ပါးထဲကဟတိတုပ္ပတ်မဖြစ်နိုင်ဘူး။ဟတိတုပ္ပတ်ကျင်းတော့အာဟိစိတ်18ပါးဒီနိုင်မဲ့ဒုံကြီးမရက်ရအောင်အာယိစိတ်18ပါးဆိုတာဘာတွေလဲအာယိစိတ်18ပါးတဲ့ကဟတိတုပ္ပတ်ဖယ်လိုက်တဲ့18ပါးဆိုတာဘာလဲအကုသိုလ်ရဲ့အကျိုးအကုသလဝိဘက်စိတ်9ပါးမခိုင်မြဲတဲ့ကုသိုလ်ရဲ့အကျိုးအာဟိကုသလဝိဘက်စိတ်10ပါးပင်စဒွါရမှာပင်စယုံလာရင်စင်ကျင်တဲ့ပင်စဒွါရဝဇန်းမနောဒွါရမှာဓမ္မယုံလာရင်စင်ကျင်တဲ့မနောဒွါရဝဇန်းဆိုတာအဝဇန်းတွေးအဲ့ဒီလိုတယုတ်တွေကိုစစ်ကြည့်လိုက်ရင်အိုးကျေးဇူးတော်ရှင်မြတ်စွာဘုရားဒီအထီကိုမြင်အောင်ဟောခဲ့တာတို့တွေသင်ခဲ့ရတာဒီလိုအထီမြင်တတ်အောင်သင်ခဲ့ရတာအဲ့ဒီလိုသဘောပေါက်ရမှာမြင်လို့ဆိုသူများဟေတုဟိတ်၆ပါးဆိုလဲလောဘဟိတ်ဒေါသဟိတ်မောဟဟိတ်ခိုင်မြဲခြင်းများဖြင့်ရေတောင်းမြေဥပမာဒါလောက်ကလေးနဲ့ဆိုရင်ဒါလောက်ပဲရသွားမှာကိုညံပတော်မှာဘောင်းဒါကြောင့်ကျဲခြင်းဘာလို့ရလဲဆိုရင်ချဲ့ပေးရတယ်ချဲ့မှသာလင်သူကကျဲထွက်သွားမှာလीတော့ဒါကြောင့်စန့်ထုတ်ပလိုက်စမ်းမှာကိုညံနေရောဘာမှမရှိဘဲနဲ့စန့်လို့တော့မရဘူးကို့မှာရှိမှစန့်လို့ရမှာเนาะဒါကြောင့်ညံနေကိုချဲ့ပေးရမယ်အဲ့ဒီလိုစဉ်းစားပေးတာဒါလည်းဘယ်သူပဲလောက်ရမလဲဆိုကျမတို့တင်ပေးတဲ့သူတွေကျမတို့ရဲ့ဆရာတွေကလည်းကျမတို့နှီးပဲပေးမှာအဲ့ဒီရဲ့နောက်မှာကိုက apply လုပ်ယူနေရမယ်အဲ့ဒါဒီကိုကကိုစူးစမ်းမှာသူများစူးစမ်းပေးလို့မရဘူးဓမ္မမိတ်ဆွေများတမ္မာဒိဋ္ဌိဆိုတဲ့ဉာဏ်ဖြစ်ခြင်းတမ္မာသင်္ကပ္ပဖြစ်နေရမယ်လေသင်္ကပ္ပနဲ့ကြံစည်နေရမှာအဲ့ဒါဝိတက်ကိုပဲပညာနဲ့ဟလာကုသိုလ်စိတ်နဲ့ရှင်နဲ့ဝိတက်တွေကိုပဲတမ္မာသင်္ကပ္ပခေါ်မှာလေအကုသိုလ်စိတ်နဲ့ရှင်မိစ္ဆာသင်္ကပ္ပခေါ်မှာပေါ့ဓမ္မမိတ်ဆွေများအဲ့ဒီလိုလေးတွေကျွန်မအခုဒါနီးလေးကိုပေးတာကျွန်မတို့လည်းအဲ့လိုစူးစမ်းယူတယ်เนาะဓမ္မမိတ်ဆွေတို့လည်းထပ်ပြီးတော့ဒီနီးကိုထပ်ပြောပေးတာအဲ့တော့ရိုးရိုးချိန်ဆိုရင်တော့လေဒီလောက်ထိလေအသေးစိတ်မနိုင်ဘူးလေအခုအချိန်ကျတော့အေးအေးဆေးဆေးပဲဒါတင်နေတာဆိုတော့ဓမ္မမိတ်ဆွေတို့ဟိုပေးချင်တာတွေအကုန်လုံးနှိပါရအောင်တော့ပေးခဲ့မှာပဲရှင်နော်ဟိုခွက်ပေါက်ကြီးနဲ့ခိုင်းရင်လည်းဒီရသည်ဝင်သွားတော့ဝင်သွားမှာပဲပြန်ထွက်သွားလိမ့်မယ်ဟုတ်တယ်နော်ဘယ်ဘက်နားဝင်ညာဘက်နားထွက်ညာဘက်နားဝင်ဘယ်ဘက်နားထွက်ဘယ်ဘက်မှမမဝင်မင်းနဲ့စုတ်ပိတ်နေတာလည်းရှိလိမ့်မယ်ကုသိုလ်ကောင်းမှုကိုဖြစ်ခွင့်မပေးတားမြစ်တာကိုနိဝရဏခေါ်တယ်ဟုတ်ဘူးလားအဲ့တော့နိဝရဏတရားတွေမှာအခုချိန်မှာဟိုဟာလူချစ်တရားလူချင်းနေဆိုတော့ကာမိစန္ဒနိဝရဏဖြစ်မနေဘူးဟိုလူသေးစေခြင်းဒီလူတတ်ခြင်းနေဆိုတော့ဗျာပါဒနိဝရဏလည်းစာတည်နေတဲ့အချိန်မဖြစ်ဘူးကာမိစန္ဒနိဝရဏဗျာပါဒနိဝရဏပြီးရင်ပါလာလေသီနာမိတ်တနိဝရဏဒီအချိန်ကောင်းကောင်းလာတယ်နော်ကိုရောကြီးနှစ်ပါးဒီအချိန်ကောင်းကောင်းကြွတယ်ညကုသိုလ်ကောင်းမှုဖြစ်ခွင့်မပေးသေးမှာအဲသူတို့ဒီလည်းပါတာပဲခုနခေါင်းဆောင်ကတော့ကာမိစန္ဒတို့ဗျာပါဒတို့ဆိုတဲ့လောဘတွေဒေါသတွေပေါ့ပြီးရင်ဩဒိစ္စကြည့်တော့ကြည်နေတယ်မမြင်ဘူးဟလာစိတ်တရားပြန်လွင်တဲ့ဩဒိစ္စကုတ်ကုတ်စာဟွာလေးလှုပ်ချင်တာမှားပါပြီမလှုပ်ခဲ့မိလေချင်းဒီကတော့ဘာဖြစ်တယ်ဆိုကုတ်ကုတ်စာဒီအချိန်မှလဲဝင်တာကုတ်ကုတ်စာထားလိုက်အောင်ဝင်တတ်တာဘာလာလဲဩဒိစ္စဆရာမကြောက်လို့ဒါသင်္နန်းလာထိုင်နေရတာဟုတ်တယ်မလားထိုင်တော့ထိုင်နေတာပဲဟိုတင်တယ်လို့လို့တော့နေနေတာပဲတွေးတာဟိုလောက်ထားတဲ့ခုနအာယုံကိုတွေးနေတာလည်းဖြစ်ချင်းဖြစ်နေမှာပေါ့ဩဒိစ္စဆိုတာဒီလိုနှိပ်ဆက်တယ်ချစ်ခွင့်မပေးတားမြစ်တယ်အဲ့ဒါလေးကိုမြင်ကြည့်လိုက်မယ်ဟုတ်လားပြီးရင်ဩဒိစ္စကုတ်ကုတ်ဆာနိဝရဏဝိစီကိစ္စနိဝရဏပြောလိုက်တာနဲ့နားမလည်ရင်လည်းအဲ့နားမှာရက်သွားပြီသူပြောသွားတာဟလာဟောနေတာဆရာတော်တရားဟောနေတာစသည်ဖြင့်ဒါတွေမသိတော့ဝိစီကိစ္စအတွေ့တစ်ခုဝင်သွားလဲဒါအောင်လည်းဖြစ်ခွင့်မပေးတားမြစ်ပါလားအဝိစာနိဝရဏတင်ထားတဲ့စာတွေက apply ဆိုတာအဲ့ဒါပဲကုသိုလ်ကောင်းမှုပဲဖြစ်အောင်ဖြစ်ခွင့်မပေးတားမြစ်တာနိဝရဏတရားဒီနိဝရဏတရားဘယ်နဲ့ပါလဲဟောစာတွေပြန်မင်းဒါနဲ့မဆိုင်မနဲ့ပြောတယ်လို့ထင်မယ်6ပါအဲ့ဒီ6ပါတဲ့မှာကာမိစန္ဒနိဝရဏဒီလောဘတရားကို
Yavara Nirena di Doda de Yego. Tina Maida Nirena di Tina de Yego, Maida de Yego. Odisa Gogosa Nirena di Odisa de Yego, Gogosa de Yego. Wisi Gesa Nirena di Wisi Gesa de Yego. Awaisa Nirena di Moha de Yego. Tayani Nechauba de Yego Bion Shibaya, Eritema Kai Mieji. Swaye Tadishira, Penaba Badal, Bomba Badal. Nirena de Yaman de Mia Agudo say the day. Adawa so in Agudo say the day. Adawa Oga Yoga, Sadi Pinjamaro, Aguda Lading had the most Siva Matina Mandamia, the most Tayozin Kili, Dajai de Lubio. Agudo say the day, Jive. A young Nunga Tayozin, she like Dalubio in the Bojam near Agudo Pinira Bionira. Nalenio Tayozin, she rabo, hey, at Agudo Pian Duwe. But do Diozin genie the lay, a daddy the Bobonia. That Adawa, Oga, Yoga, Ayaganta, Niverena Ubaran, Niverena, Nudia, Diozin, Gili, that Jai Dab, your Agudo said, Eightema, Kime, Yajin, Swai, that did the Agudo say they sell Libareka Moha, Mosa Dotea. Lottery, Donea, Loba, Tosa do Lidia, Do, the Adihali, Mean Line, or Lobari, Do, Dari, Mohari, Pi. Adawa suri arele bari, oga arele bari, yoga arele bari. How la? No, sadi pin tui dwa aku bali. Ari de yari di. Loba doda moha mandamia kai mie jin suan yi tati si de. Nene pi yin, nene kai ne. Mia mia pi yin, mia mia kai ne. Sa topo bao am. Da jang, moha se te di. Agudo say Senabas, thou jang daddy. Moa say the daddy, Momu say Nabane, Shinamovu. Moa say the daddy, Lobamu say Sheba Malashine, Totamu say Naba Malashine, Momu say Naba Malashine, Agudo say Senabaloma to Shimbala. Moa say the daddy, Agudo say Senabalongo, me be ro. Agudo say Senna Balongo, Chele, Balo Chele, Madi, Mamie, Dui, we are Quaker, Biro, Po, Dede, the Bo, Pin, Ledua, Kind Dede, Eriluti, Duyam. Aledeno, Madida, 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 Rigo, Madun Lang, Madi, Jindi, Mini, Kine, the Chua, Madi, and the Dare Lutina. No, Dada, Madi, the Yui, Doka, Dui, me, Miao Jita. Madire de ya, Madi lele, doka duty. Madire dredjang, mamma le madi. Mamma le madire dredjang. Mane timido, a mayo loni jale than the yama le umabe. A mayo le a mantimia no le, mia ganda se, majaupe, twacha umabe. Tajan gulu, payashi and so mane, dide, tabinu da nyanjine, mamma, igagudo, agudo. Tadawari Nitayan Bontanari, Tadawari Jang Di on Sadi Pin. Loga, we do go no by saying it. Tabin Yudan Yan Swan, Jamaru, Hoja Tabi, Didiari, Gu, Ti Gwin, Ting Gwin, Lila Gwin Yari, Adrejan, Jamaru Ma, Pagua Guadualis, Matita Moody, the Pivy Jim Baba Dwari, Guadwari. Tadam Mohasu read the Bode Yadi, Sayagan, the Magan, Kaliana, Maida, Boguri, she lying, Guaziri, Toto. Loba. Loba say the day the loba mu say shippa ma shine. Loba sura lojine damede chikine dwe dare sadipi nao so aji in swelane. Dana lule kore, raga lule kore, upa jan lule kore. Nivrena lule kore, tanyosin le kore, adawa le kore, oga le kore. Adawa name bo, pyo, kamadawa, bawadawa, oga name bio, kamoga, bawoga, dayozi name bio, kamaraga, dayozi, rubaraga, dayozi, arubaraga, dayozi, name miayue, gilida name bio, loba, gilida, hari loba, the chicken, dredamu, the bone in it. Muso lode niama, now test swine the kubiova, so ye, agudala dingahama, bare, go tana swine the macabu. May the god dingahabit, the most even viola. May the God think how good do I do the hey, kind agent that is city. That young chicken, dread out alle, kind and all. The Rita, kind daddy. Dianos in jewelry, kind nira, hurry, hey, down me. Hey, yet, that deep bad war on me. Eddy the volume, me auntie. Hope you know, that young twelve so in my son, long I know. That's what beer on me, so beer on my bien turn, Dora. My pain, I do.
အဲ့ဒီဟာဒီဘာရဲ့တတိလဲဆိုရင်မြောင်နှဲစေးနဲ့ဒူတဲ့လောဘရဲ့တတိပါလားပေးပြီးမှပြန်တောင်းလိုက်တာတို့လှူပြီးတော့မှတော့ခတ်ထားလိုက်တာတို့စသည်ဖြင့်စသည်ဖြင့်စသည်ဖြင့်ဒါဒီလောဘရဲ့မလွတ်နိုင်တဲ့သဘောဒါကြောင့်ဒီလောဘကိုလွတ်လွတ်ဆွံ့ရမယ်အဲ့ဒီလောဘဖြစ်လာရင်လောဘစိတ်တသိသိလောဘမှုစိတ်၈ပါးမှာရှင်းတယ်လို့အဲ့ဒီလောဘမှုစိတ်၈ပါးမှာခုနမောဟစိတ်တသိကလည်းပါလားမပါဘူးလားဒါကြောင့်ပကိန်းပိုင်းမှာလောဘမှုစိတ်၈ပါးသည်ခုနကမောဟဟိတ်ကောသူ့ရဲ့ပင်ကိုလောဘမူလရှိသောစိတ်ဆိုကြောင့်လောဘကိုပါတဲ့အတွက်ကြောင့်လောဘမှုစိတ်၈ပါးသည်လောဘဟိမောဟဟိဟိနှစ်ပါးနဲ့ရှင်သောကြောင့်ဒွိဟိစိတ်မီဤဆိုပြီးချက်ခဲ့ရတာလေသဘောပေါက်နေရမယ်ထိုနည်းတူစွာဒေါသစိတ်တသိသည်ဒေါသမှုစိတ်နှစ်ပါးမှာရှင်အဲ့ဒီဒေါသမှုစိတ်နှစ်ပါးမှာဒေါသလည်းပါမယ်ခုနမောဟလည်းပါမယ်ဆိုလဲဒွိဟိစိတ်ဒါဆိုရင်အာကုသိုလ်စိတ်ဆယ်နှစ်ပါးဝယ်လောဘမှုစိတ်၈ပါးသည်ဒွိဟိစိတ်ဘာဟိလဲလောဘဟိမောဟဟိသောသမှုစိတ်နှစ်ပါးသည်ဒွိဟိစိတ်ဘာဟိတ်တွေလဲဒေါသဟိမောဟဟိမောမှုစိတ်နှစ်ပါးကြတော့ခုနကမောဟတစ်မျိုးပဲရှိမှာပေါ့လောဘလည်းလောဘစိတ်တသိသည်လောဘမှုစိတ်၈ပါးမှာပဲရှင်နေဒေါသစိတ်တသိသည်ဒေါသမှုစိတ်နှစ်ပါးမှာပဲရှင်တော့မောမှုစိတ်နှစ်ပါးမှာမောဟရဲ့တစ်ပါးပဲရှိတဲ့အတွက်ကြောင့်မောဟစိတ်မောမှုစိတ်နှစ်ပါးသည်မောဟဟိတစ်ပါးသာလျှင်ရှင်သောကြောင့်ဧကဟိတ်စိတ်မိဤဆိုအာကုသိုလ်စိတ်12ပါးလုံးမှာဟိတ်နဲ့မရှင်သောအာကုသိုလ်စိတ်မရှိတဲ့အတွက်အာကုသိုလ်စိတ်12ပါးလုံးဒီဟိတ်တွေနဲ့တကွာတွေရှင်နေကြအောင်တို့သဟိတ်စိတ်ထဲမှာပါလိမ့်မယ်။ဘာလို့အဲ့ဒါတွေပြောနေလဲဆိုရင်ခုကျမတို့ကအကြောင်းကိုကောက်ပြနေအကြောင်းကနေအကျိုးကိုဆက်တော့မယ်။ဒါဆိုရင်ဟေတုထဲမှာပါတဲ့လောဘဒေါသမောဟဟိတ်၃ပါးဒီဘယ်အကျိုးတွေဖြစ်စေတယ်လဲဆိုတာဆက်ချက်ပြီးတော့သင်မှာကြရင်ပစ္စယနေဒေတာဆိုပြီးဆိုရတော့ဟေတုပစ္စယောတိဟေတုဟေတုတံပြုတ်တကနံဓမ္မာနံတံသမုဋ္ဌာနာနိသရူပာနံဟေတုပစ္စေနပစ္စယောမလောဘဟေတုလောဘဟေတုတံပြုတ်တကနံဓမ္မာနံတံသမုဋ္ဌာနာနိသရူပာနံဟေတုပစ္စေနပစ္စယောဒေါသဟေတုမောဟဟေတုဆိုရတော့မှာအဲ့ဒီကြရင်ဘယ်စိတ်တွေလဲဘယ်စိတ်တသိတွေလဲဒါတွေကောက်ရတော့မှာဒါကြောင့်အဲ့ဒီအရာတွေကအကျိုးကိုဆက်ချဲ့သွားတာတတ်တတ်ခဏထားလောလောဆယ်သူ့ရဲ့အကြောင်းကိုကြည့်အောင်ပြန်သွားအဲ့ဒါလေဒီနေရာမှာဒီစာလေးနဲ့ဒီအကြောင်းကိုရင်ကောက်ရမှာမဟုတ်သင်ငယ်ပြီးတဲ့စာတွေ apply လုပ်ထားရင်နောက်ဆုံးပူဇော်နေရင်ပဲဖြစ်ဖြစ်ကိုယ်မှာဖြစ်လာရင်ပဲဖြစ်ဖြစ်သူများဖြစ်နေရင်ပဲဖြစ်ဖြစ်ကိုကဒါလေးကိုသက်ရုပ်ခွဲတတ်သွားလိမ့်မယ်နော်အဲ့ဒါလေးကိုမြင်စေချင်လို့ဒါကြောင့်လောဘဖြစ်လာလို့ရှင်ဘလောက်ထိခိုင်လဲဆိုဖြစ်လာတဲ့လောဘစိတ်တသိချေလေထားတဲ့စိတ်ကြီးကိုလည်းခိုင်းစေမယ်အဲ့ဒီစိတ်တသိတွေကြောင့်လောဘစိတ်တသိဒီလောဘမှုစိတ်၈ပါးနဲ့ရှိလောဘမှုစိတ်၈ပါးမှာလောဘစိတ်တသိတခုတည်းရှင်းတာမဟုတ်ဘူးဆိုသင်္ခါနီးသွားလိုက်တော့လောဘမှုစိတ်၈ပါးလုံးမှာလောဘစိတ်တသိမောဟစိတ်တသိအပါဝင်စိတ်တသိပါ22ပါးရှင်းနေလောဘမှုစိတ်ဖြစ်လာရင်သူသည်သူကြောင့်ဖြစ်လာတဲ့စိတ်ဒဇာယုတ်တွေလည်းပါလာနိုင်တယ်။ဒါတွေသင်ရတော့မှာ။ဒါကြောင့်လောဘဖြစ်လာရင်လောဘသမားလိုချင်လာရင်ဘာဖြစ်လဲဆိုချိုတယ်။စကားချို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 နဲ့ကိုလိုချင်တာလေးရဖို့မျက်နှာချိုလေးသွေးပြီးတော့သူကလှုပ်တက်တယ်။လောဘသမားကချိုတယ်တဲ့။ဒေါသဖြစ်လာရင်တိုးတယ်တဲ့။သူကစိတ်ကတိုးလာပြီ။ဒေါသဖြစ်။မောဟသမားကတော့ပိုးတယ်တဲ့။ပိုးနေတာသူကအပိုကြီးဖြစ်နေတာ။နော်ဘယ်ရမဆိုသူကတိတိကျကျမရှိဘူးဆိုအဲ့ဒီသဘာဝတွေဖြစ်လာရင်လောဘစိတ်နဲ့တေခဲ့ရင်ပြိတ္တာဘုံတို့ဝင်ဒေါသကြီးလေပဲငယ်ရဲ့ရောက်ရအမှန်ပဲမောဟစိတ်နဲ့တေခဲ့ပြန်ဖြစ်ရတိရစ္ဆန်စိုးသွမ်းလေဟန်စိတ်သုံးမျိုးစွန့်ခွာပဲလို့ချိုးဆိုပြီးတင်ခဲ့ရပြန်တော့ဒီဟာလေးဒီပင်လောဘမှုစိတ်၈ပါးဒီဘယ်အထီတောင်ခိုင်းစေလဲဆိုအဲ့ဒီလောဘမှုစိတ်၈ပါးတည်းကလောဘဟိတ်နဲ့ဥစည်းပြီးတော့တေခဲ့လို့ရှင်ပြိတ္တာပဋိတန်ဒီအထီအကျိုးပေးတော့မင်းဒေါသဖြစ်ပြီးတေခဲ့ရင်အတဏကံဒေါသအကုသို့ကံကြောင့်ငရေအထိကြနိုင်တယ်။မောဟတွေတွေဝေနဲ့ဘာမှမသိညာမှမသိပဲနဲ့တေရရင်တော့တိရစ္ဆာန်ဘဝသွားနိုင်ပါလား။အဲ့ဒီလိုအထိခိုင်မြဲခြင်းစွန့်ရင်တတိရှိတယ်။ဒါကြောင့်ဒီတရား၃ပါးသည်သိမ့်ပိုက်ထားရမှာလား
တင်ပိုက်ထားမှာဆိုတာကကောင်းတာဆိုတင်ရမှာပေါ့ကောင်းတဲ့တရားလားမကောင်းတဲ့တရားလားဆိုစဉ်းစားကြည့်မကောင်းတဲ့တရားအပြစ်ရှိတဲ့တရားလားအပြစ်မရှိတဲ့တရားလားစဉ်းစားကြည့်အပြစ်ရှိတဲ့တရားကောင်းကျိုးပေးမှာလားမကောင်းကျိုးပေးမှာလားမကောင်းကျိုးပေးမယ်ဆိုရင်မကောင်းတဲ့သဘောအပြစ်ရှိတဲ့သဘောမကောင်းတဲ့အကျိုးပေးတဲ့ရင်ဒါကိုအကုသလတရားအကုသလို့ပြောရင်ဒီတရားကိုဘာလို့ကပယ်ပြရမလဲဘလို့ပေးရမလဲအမြင့်ပြက်ကိုပေးရမယ်ဟရိတရား၃ပါးမှာပရိစ္ဆသမုပ္ပကပြောရင်ပရိစ္ဆသမုပ္ပကပြောရင်ဒီတရားတွေဒီကိလေသာထဲမှာအခုသမုတ်စည်းပိုင်းမှာပြောဟရိတရား၃ပါးလုံးဒီကိလေသာ၁၀ပါးထဲမှာပါတဲ့ခေါင်းဆောင်ကြီးမဟုတ်ဘူးလားဝုအနေနဲ့ပြောရင်ကိလေသာဝုတရားထဲမှာပြောရင်ကိလေသာဝတ္တရားတွေမှာဟရိ၃ပါးတည်းကဘယ်တပံဘယ်တပါးပါလဲဆိုနှစ်ပါးပါတယ်။ဘာလဲဆိုရင်အဝိဇ္ဇာနဲ့တဏှာဆိုတဲ့လောဘနဲ့မောဟနဲ့လောဘပါနေတယ်။အဲ့ဒီဝိမျက်နှစ်ပါးကြောင့်တဏ္ဍာလဲကြရတာဆိုတဲ့အတွက်အဝိဇ္ဇာမူလကအဝိဇ္ဇာလေးရှိလိုက်ပုပ္ပန္တဘဝစကြည့်သွားအောင်မှာတဏှာမူလကအပ္ပန္တဘဝစဆိုဘဝစနှစ်ခုသွားကြမှာဖြစ်တဲ့အတွက်ကြောင့်အဲ့ဒီဘဝတွေကိုတန်တရားတွေမလဲခြင်းအဲ့ဒီမူလနှစ်ပါးဆိုတဲ့ကိလေသာဝိညာဉ်နှစ်ပါးကိုဘာနဲ့ဖြတ်ရမလဲအရဟတမေဓာတ်တန်လျက်နဲ့ပူပူနွေးနွေးသင်ထားတာနဲ့သင်ရမှာအရဟတမေဓာတ်တန်လျက်နဲ့ဖြတ်တဲ့အတွက်ကြောင့်သောတာပတိမင်းနဲ့လည်းဖြတ်လို့မရဘူးသောတာပတိကမြင့်မာကြီးဆိုတဲ့ဟိတ်သုံးခုဖြတ်လို့မရအောင်သောတာပတိမက်ကမြင့်မာကြီးရဲ့ဘေးနာကမြင့်မွားလေးတွေပဲဖြတ်လို့ရတော့လောဘဟိတ်ကြီးရဲ့မြင့်မွားကိုပြောပါဆိုဒိဋ္ဌိနဲ့မောဟဒေါသဟိတ်ကြီးရဲ့မြင့်မွားကိုပြောပါဆိုရင်အိတ်တာမစ္စရိယကုတ်ကုဆမောဟကြီးရဲ့မြင့်မွားကိုပြောပါဆိုရင်အာယရိကအနုတ္တပဥဒ္ဒိသဝိသိကိစ္စဟုတ်တယ်လားအဲ့အရာတွေကိုမြင်ကြည့်သောတာပတိမေလောက်ကမြင့်မွားတဲ့ကလောဘတဲ့ကဒိဋ္ဌိမောဟအုပ်စုတဲ့ကဝိသိကိစ္စဒါပဲဖြစ်နိုင်တယ်တဂရဂာမိမက်ကပါအောင်မလုပ်နိုင်ရင်သူကမဖြတ်နိုင်အနာဂါမိကြရင်လောဘကိုဟောတမုတ်စီးပိုင်းမှာတင်ခဲ့ရတယ်လောဘကိုသုံးပုံပုံလိုက်တော့ကာမရာဂရူပရာဂအရူပရာဂမှာအနာဂါမိမက်ကကာမရာဂပဲပယ်နိုင်တယ်ရူပနဲ့ရာဂနဲ့အရူပရာဂဆိုရဲမဟဲကုတ်မှာပါတာကိုမပယ်နိုင်တဲ့အတွက်ကြောင့်အနာဂါမိမက်ဒီကာမရာဂကိုဖြတ်လိုက်တဲ့အတွက်ကာမဘုံလုံးဝမလာတော့ရူပနဲ့အရူပကိုမဖြတ်နိုင်သေးတဲ့အတွက်ကြောင့်ဗြဟ္မပြည်အနာဂံသေးဗြဟ္မပြည်သွားသေးတယ်အဲ့လို apply လုပ်နိုင်ရမယ်အရဟတမေကြရင်ကျန်နေတယ်ရူပရာဂအရူပရာဂဆိုရယ်တနည်းအားဖြင့်ပြောရင်အဘိဓမ္မာလို့ပြောရင်ဘဝရာဂကိုဖြတ်လိုက်တဲ့အတွက်ကြောင့်ယဟန္တာဖြစ်သွားပြီးလောဘဟိအကုန်ကုန်သွားပြီးအဲ့ဒီလိုလေးတွေသဘောပေါက်လာရင်ဟေတုပစ္စယောတိလို့ဆိုလိုက်တဲ့နေရာမှာလောဘဟိဒေါသဟိမောဟဟိလောဘဟိတ်သည်လောဘတရေကိုဒေါသဟိတ်သည်ဒေါသတရေကိုမောဟဟိတ်သည်မောဟတရေကိုဆိုတာအရင်ဆိုတာနဲ့ခုဆိုတာစေးမစားမီနဲ့စေးစားပြီးလို့ကွာဝါပြီမတူတော့ဘူးဒါကြောင့်တိလာလေးလေးနားလေလာလေးလေးမြင်လာတာတွေကွဲသွားပြီဓမ္မမေဆွေများအဲ့ဒါလေးကိုကျမကဖြစ်စေချင်တာနားလေလားဟိုစာရီရရင်ဟိုကြက်တီဝေးလဲတင်ပြီးတက်တာပဲဓမ္မမိတ်ဆွေများဘာမှမသိသေးတဲ့ခလေးလေးတယောက်ကိုလဲမုတ်ဘိုးပေးပြီးတော့ကြက်ခိုင်းရင်လဲသူလဲဆိုတတ်တာပဲเนาะအဲ့တော့ကိုကတင်ပြီးသားသူဆိုတာရဲ့မတင်ရသေးတဲ့သူဆိုတာရဲ့ကွာတယ်လို့တင်ဘူးပြီးသားသူမှမှအဲ့ဒီလိုနားလေသွားပြီးတဲ့သူဆိုတာနဲ့မတူတော့နိုင်ဘူးဓမ္မမိတ်ဆွေများဒါကြောင့်အဲ့ဒီအထိရောက်အောင်သိရမယ်ဒါဆိုရင်ဘာဖြစ်လာဆိုကျမတို့တိလာပြီနားလေလာပြီတိနားလေလာတဲ့အတွေ့ခုကျမတို့ကဆက်ပြီးတော့ဒါကိုရှောင်တက်လာမယ်တိမ့်တက်လာမယ်ဆိုရင်အဲ့ဒါတက်မြောက်ပြီပေါ့ဓမ္မမေရွှေများနားလေပြီနော်အဲ့ဒါဖြစ်ရမယ်ထိုနည်းတူစွာဒီတရားတို့ဒီမကောင်းတဲ့သဘောအပြစ်ရှိတဲ့သဘောမကောင်းတဲ့အကျိုးပေးတဲ့အတွေ့အကြောင်းဒီတရားတွေဒီပယ်ရမယ်ဒါဆိုရင်နောက်ထပ်ခိုင်မြဲတဲ့သဘောတရားဒီရှိသေးတယ်ဘယ်မှာလဲလို့ပြောရင်အညာတမန်းထဲမှာမရှိဘူးသောဗနာစေတိတ်25ပါးဟောဆိုလိုက်ပြီးဆိုတာနဲ့သောဗနာစေတိတ်25ပါးဘာတွေလဲအုတ်စုခွဲလိုက်ရင်သောဗနာတာဒရဏစေတိတ်က19ပါးဝိရတိစေတသိက်က3ပါးအပ္ပညာစေတသိက်က2ပါးပညာစေတသိက်က1ပါးသောဗနာတာဒရဏစေတိတ်19ပါးဝေ
开灭结，所以得的是啦，那拔出来的阿罗巴呢，阿多达。为了地雷嘛，没修复；阿巴米亚嘛，没修复；宾亚嘛，阿摩哈水，谁的我点的啊？高摩啊，切来得的，多不那谁的得十九八的嘛？那十年阿八的嘛？开灭间的东巴西的阿罗巴水来着讲，对大家开着的路，没对别呢，顺来大家嘞。看得的，大家都老高你的个，对啦，我看要么做啥呗呢？没对啦的，我看要把路来说，把我面说，等得啦嘛。北京少年说了，立正俺问啦给的，俺老为大那巴尔米路到呢。别是为土的有来说呢，大的米是你们家的有来说呢，来钱银啊都有大的来说呢。那那时候啊，带到嘛，孙子说，孙子，我李静安的老大人，六六孙子啊，追上大哥，不离沙嘎，老大呢？啊，姐姐都没住上老奶奶，马哈不离沙嘎，孙女女啊，把李静安老大了。天南西西的孙子，大的米的孙子，十里没有孙子，应该起来对大的孙子，那时候啊，带的孙子为。阿拉的的八月节呢来了表演，姑爷等等嘛，姑那开面嘞，阿姑都谁的对台个开面嘞，阿姑都黑的，阿姑都在亚洲的给来打的，但有些呢阿啥些的在亚的个，阿米家呢被啊顺路去李静安老爹追，阿里路阿姑都给来打的个，阿米家被等奶奶的姑都阿打的，是奶奶姑都人嘛嘞，干嘛姑都的这看那位被奶奶？每个山谷都啊，多家家白奶奶，老狗的啦，谷都出来没疙瘩，阿米别白奶奶讲，一缸亩地，几里大路过，阿米别白呀，每年赚超半匹八十，一缸亩地，几里大路过，没白比的，几里到年一岁呀，破赚破年赚超半匹八十，一缸亩地，几里大路公看多呀，那边赚超半。没破那边说的，自家东龙啊，这边哪里比罗苏丹话嘛？大家别西的路内大的，一高目的给你大的说的，这叫别西宝嘛，对你的老爸。那我再看，我们这的土里我们北京木啥地片，这苦苦宝嘛，我们这铺说的多大？没地木说的毛哈，这两片老爸也多大也毛哈也嘛哩。哈里多大事啊？老爸别闹了。他讲啊，这个东姑的嘛，我们六岁多大，我们没修。老爸呢，摸哈，俺老年纪。他说老爸白比的多啊，老爸老嘛，老爸在某伽马拉嘎白的多啊，多大没修着。他讲啊，那肯定伽马拉嘎呢，别把他白了。他不报你啊？他说，怎么说啊？一高目的，给了他我们的。阿姑都来过，阿米别白呀，每年赚超半匹八十。年一岁呀，没白比了，家里的阿新牛年一呀，婆娘赚超半匹八十，公看到呀，那边赚匹八十路，高木楼单来收账子，过龙里来姑都的，干嘛那边是了，干嘛姑都为小嘛？阿里干嘛姑都妈妈，老爸乌西梅，多大乌西梅，毛哈乌西梅，努的呀你呢，八多梅收益。来路近路路的，教育背来呀的，都面路的路来路来呀的，啥路表演喇叭背呀，鼓啦啥啦。哎呦，骨头的苦路来的你呀嘛，大那歪皮皮，低那歪皮皮，老爸路近木呢路的高木，教路路的高木，没见那路哎，没见那啥木，都面没地歪呢，俺面里住。都面路路的，都面这些，过来这些，都面这呀，过来这呀，地月间呢，老大，那比如老大蛮的面的，老爸做的么哈，有时多没收益，哎哩孤独的，娘没把着的追，娘那会不哟？他说过老的孤独啊，小小爸爸辛苦死的，天天妈妈，娘多阿比娘会的娘你家的，哎哩嘛这样。西路路啦，某地路路啦，话说地皮路啦，叫做伢蛋皮皮。罗金木呢，路啦某白顺金路路啦，没见那路叫路白来啦某，没打西路白啦。没地皮呢某地路古白啦，他所以伢蛋皮多皮，他所以
ဒီအောင်ပယ်ဆွန့်ဖို့ဆိုတဲ့ရည်ရွယ်ချက်ဆိုရင်ဒီကုသိုလ်မှာအလောဘဥစီသွားပြီအကျိုးလိုလားစေတဲ့အလှခံပုဂ္ဂိုလ်ချမ်းသာပါစေဆိုတဲ့ရည်ရွယ်ချက်နဲ့ပေးတာဖြစ်တဲ့အတွေ့အကြုံမေတ္တာဆိုတဲ့အဒေါသဟိဥစီသွားပြီကိလေသာငြိမ်းခန္ဓာငြိမ်းရာမဲ့ဖို့နိဗ္ဗာန်အတွက်ဥတီပါတယ်ဆိုတဲ့ကအာမောဟိကုစီသွားရင်အဲ့ဒီကုသိုလ်ဒီကျမတို့လုပ်တဲ့ရှက်လုပ်ကုသိုလ်တွေမှာမှညာဏတံပယုတ်တိဟိဖြစ်သွားပြီသဘောပေါက်သွားရင်ဒါဆိုရင်အလောဘအဒေါသအမောဟဆိုတဲ့တရားဒီကောင်းတဲ့သဘောအပြစ်ကင်းတဲ့သဘောကောင်းကျိုးပေးတယ်ဘယ်လိုကောင်းကျိုးပေးတယ်လဲအလောဘဆိုတာမတွေပဲနဲ့လွတ်လွတ်ဆွန့်တဲ့အတွေ့အကြုံအဲ့ဒီအလောဘဒီဒါနလို့လည်းသုံးတယ်စာကလို့လည်းကောင်းသုံးတယ်ဖရာအောင်သူတော်ကောင်းကြီးများကြတော့မဟာပရိစ္ဆာကလို့သုံးတော့ပေးလိုက်လို့ရှိရင်ပစ္စည်းသာလေအလှခံပုဂ္ဂိုလ်ရသွားပေမဲ့အဲ့ဒီပေါ်မှာမတွေ့မတာလှူလိုက်တဲ့ဒါနရဲ့ကုသိုလ်ရဲ့အကျိုးကကိုရသွားတဲ့အတွေ့ဒါနပြုရင်တောင်းเสียရမလို့ပဲဒဏပြန်ရမယ်ဒါကြောင့်ဖြစ်လျာဘဝတိုင်းမှာဒါနသည်ဘာကိုပေးတယ်လဲဘောဂတံပတ္တိဆိုတဲ့စီးစိမ်ပြည့်စုံခြင်းအကျိုးမွေးလိုက်ပြီဆိုတာနဲ့ဒီကလေးမွေးလိုက်ပြီဆိုတာနဲ့ဟလာဗရမ ्या တောင်ကြီးပေါက်နေတာတို့ဟလာရွှေစိတ်ယုတ်ကြီးပေါက်လာတာတို့ရွှေအိုးတွေပေါ်လာတာတို့ကျမတို့ကျေးဇူးတော်ရှင်ဟလာတို့ညံ့စွာဖေဟာအလောင်းတော်ဖွားဘက်တော်ခုနှစ်ဦးထဲမှာရွှေအိုးကြီးလေးလုံးပေါ်လာတာတို့ဇောတိကဇတိလာတို့ရဲ့စွာအင်းနေသူ့အရာတွေအကုန်လုံးဒီဘာကြောင့်လဲသူပြုတဲ့ဒါနကြောင့်သူရလာဒါကြောင့်အလောဘဆိုတာတချို့ကပေးလိုက်ရင်ကုန်သွားတယ်ပေးလိုက်ရင်ကုန်သွားတယ်လို့ထင်ရတယ်အဲ့ဒီပစ္စည်းကတော့အလူကံပုဂ္ဂိုလ်ဒီမပြည့်မစည်ပဲတုံးမပြည့်မချင်းတုံးလို့ရပါမယ်စေဒနာဆိုတဲ့စွမ်းရည်တတ္တိကတော့ဘဝများစွာမှာနိဗ္ဗာန်မရမီအထိတောက်လျှောက်အကျိုးပေးသွားမှာပေါ့အဲ့ဒါဘာဟိတ်လဲအလောဘဟိတ်ညင်ကြည့်ရမယ်အာဒေါသရဲ့သဘာဝလည်းဒီတိုင်းပဲဒေါသဒီစွမ်းရည်ထက်တယ်လို့အာဒေါသဆိုတဲ့အကျိုးလိုလားတဲ့သဘောတည်လဲစွမ်းရည်ထက်ပါလားအာဒေါသဆိုတာမခက်တမ်းဘူးမကြမ်းတမ်းဘူးကိုယ်ပေါ်မှာရန်တုတ်မူလာရင်လည်းတီးခတ်နိုင်တယ်ခွန့်လွန်နိုင်တယ်ကြည်အေးနိုင်တယ်ဆိုတော့အာဒေါသကိုပဲကျမတို့ကခန္ဒီလို့လည်းသုံးတယ်မေတ္တာလို့လည်းသုံးတယ်သဘောပေါက်ပါမယ်အဲ့တော့ပါရမီ10ပါးထဲမှာအာဒေါသသည်ခန္ဒီပါရမီမေတ္တာပါရမီအလောဘသည်ဒါနပါရမီနံပါတ်1အာဒေါသသည်ခန္တီပါရမီမေတ္တာပါရမီမေတ္တာအားကြီးလေးလေးခန္တီတိခတ်နိုင်လေးလေးပဲတိခတ်ဖို့ဆိုတာခက်တယ်နော်နောက်ဆုံးဘယ်လောက်ထိတိခတ်မလဲဆိုရင်ပုဂ္ဂိုလ်တတ္တဝါတွေတိခတ်မှာမဟုတ်ရာတိဥဒုအချမ်းဘူးတွေလည်းတိခတ်ရမယ်စာလောင်မုတ်တိတ်တာတွေလည်းတိခတ်ရမယ်နော်အဲ့လိုမျိုးတွေထိတိခတ်သွားရင်နောက်ဆုံးကိုယ်ခန္ဓာကိုယ်မှာဖောက်ပြန်တဲ့သဘာဝတွေထဲတိခတ်ရင်တိခတ်ရင်နိဗ္ဗာန်ရောက်တယ်ခန္တီပရမန္တဘောဓိဒိဋ္ဌာဆိုပြီးတော့မြတ်စွာဘုရားဟောထားတာတိခဏ်ချင်းဒီအမျက်ဆုံးအကျင့်ပါပဲဆိုအဲ့ဒါပါလေအာဒေါသဟိတ်ကြီးအာကောင်းသွားပါလားအဲ့လိုမြင်ကြည့်ဓမ္မမိတ်ဆွေများအာဒေါသဟိတ်ကြောင့်ဘလို့စွမ်းရည်တွေရှိတယ်လေဆိုတော့မေတ္တာအကျိုးဆက်တမျိုးလဲရတာပေါ့မေတ္တာမေတ္တာအကျိုးမှာဖွင့်ငါပြရဲ့တကောအာနိသင်းဆိုပြီးတော့ဆိုကြည့်ပါဦးအဲ့ဒါအာဒေါသရဲ့စွမ်းရည်တွေပဲအဲ့ဒါမေတ္တာစွမ်းအေးမြမပြည်လာရတရားပါပဲရှင်မှတ်ပါဗျမပြည်အထိဇန်ဆိုရောက်သွားမယ်ဒါပဲလားမဟုတ်ဘူးဟရိမေတ္တာဒီမေတ္တာတမထဇန်အထိပို့ပေမဲ့မေတ္တာဒီဝိပဿနာပဲပြောင်းသွားရင်ဒိဋ္ဌိဉ္စအနုပ္ပကမ္မသီလဝါဒတနေနသံပန်နောသောတာပန်လည်းဖြစ်နိုင်တယ်ကာမေတုဝိနယခေတံအနာဂံလည်းဖြစ်နိုင်တယ်နာဟိဇာတုကပ္ပတေယပုဏရေတီယဟန္တာလည်းဖြစ်နိုင်တယ်ဒါဆိုရင်အာဒေါသရဲ့စွမ်းအားလည်းမြင်ကြည့်လေသေးမှမသေးတာအဲ့တော့ဖြစ်လျာဘဝတိုင်းမျက်နာဒေါသမရှိထားတဲ့အတွက်ကြောင့်မျက်နာကြည်လေးနဲ့မြင်တဲ့သူတိုင်းသူ့ကိုချစ်ခင်သက်ဝင်တဲ့ဒါတွေကအသေးသေးမွားမွားအကျိုးတွေပါဓမ္မမေရှင်အမောဟမောဟရဲ့သဘာဝကလည်းတည်တည်တိတိုက်တာမှန်သမျှအကုန်လုံးရှစ်ဌာနလုံးဖုံးပြီးတော့ပိမ့်ပိမ့်ဖောက်ပြီးတော့အမောဟဆိုတဲ့အဝိဇ္ဇာဥက္ကုဏ္ဏီကတစ်ထပ်ပြီးတစ်ထပ်နဲ့တခါလေထူနေတဲ့ဥက္ကုဏ္ဏီနှုတ်သီးလေးနဲ့ဖောက်လောက်တော့မရလောက်ထူနေတဲ့ဘဝကနေ။ဩသာသနာနဲ့တွေ့တဲ့ဘဝတိုင်းမောကဥက္ကုဏ္ဏီတစ်ထပ်ယော့သွားပြန်ပြီ။ပါသွားပြန်ပြီ။ပ
ပါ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 သွားဆိုအခုဆိုကျမတို့တွေဥက္ကုနဲတော့ရှိနေသေးပေမဲ့ဒီအဆုံးမတွေသင်ခွင့်ရလာတဲ့အချိန်မှာအဲ့ဒီဥက္ကုန်ဒီပါတဲ့ပါလာမှာပေါ့နောက်ဆုံးလောကုတ္တရာကုသိုလ်ဆိုတဲ့တရားတွေအားကောင်းရင်ကိုယ်နှုတ်သီးလေးနဲ့ကိုယ်ဖောက်ပြီးတော့ထွက်လို့ရလာမှာပေါ့ဓမ္မမိတ်ဆွေများအဲ့ဒီလိုမြင်ကြည့်ရမှာဒါဆိုရင်ဟေတုပစ္စည်းဆိုတဲ့သဘောလေးကိုသဘောပေါက်ပေါ့အမောဟသည်လေဘလောက်ထိအကျိုးများနိုင်လဲကာမကုသိုလ်မှာလဲဉာဏ်ရှင်အကျိုးများသွားတယ်တိဟိတ်ဥက္ကဋ္ဌဆိုရင်တိဟိတ်လူတွေဖြစ်နိုင်မယ်တိဟိတ်နတ်တွေဖြစ်နိုင်မယ်မေကုတ်ကုသိုလ်တွေမှာလဲဒီဟာအမောဟရှင်မယ်လောကုတ္တရာကုသိုလ်တွေမှာလဲရှင်မယ်အစဉ်စင်မြင်ကြည့်အမောဟဆိုတဲ့တရားသည်တမ္မာဒိဋ္ဌိမဲ့ခင်မယ်တမ္မာဒိဋ္ဌိမဲ့ခင်ဆိုတာအကျိုးတရားအနေနဲ့အကြောင်းတရားကိုပြောပါဆိုတမ္မာသင်ကပ်ပါသွားတယ်ဒါကြောင့်အမြဲတမ်းကြံစည်ပါတွေးတောပါ apply လုပ်ပါဆိုတာဒါကိုပြောနေတာတစ်ခေါက်လောက်ဖောက်ပြီးတော့တည်သွားတဲ့အတိတစ်ခုဒီဘတော်မှမမေ့တော့မေ့နေတယ်ဆိုတာတေချာမသိသေးလို့အဲ့ဒါလေးကိုဓမ္မမိတ်ဆိုအဲ့ဒီအကျိုးလေးကိုရစေခြင်းနဲ့အခုကျမတို့တကယ်ညံနဲ့နားလည်သွားပြီးတဲ့တစ်ခါဒီပြန်လုံးဆရာအောင်မလို့တော့တရားထုတ်လေတူတူပဲဒီနေရာဒီစခန်းရောက်သွားပြီဆိုရင်အဲ့ဒီဟာဒီပြန်လုတ်เสียရမလို့တစ်ကပြန်စားเสียရမလို့တော့တကယ်နားလဲပြီးရင်ပြောတာတကယ်နားမလဲပြီးရင်တော့တစ်ကပဲတခါရိတ်သားဝင်ဒီတိုင်းပဲသွားမယ်နောက်တခါဝင်ဒါပဲဆိုမဖောက်နိုင်သေးလို့ဖောက်သွားပြီးတဲ့သူကဖောက်သွားပြီးရင်ရောက်သွားမှာပဲရောက်သွားတဲ့သူကနောက်အဲ့ဒီဟာနဲ့ဆက်လျှောက်ယုံမယ်တစ်ကပြန်စားเสียရမလို့ဆိုတာဟေတုရဲ့ဥဟေတုရဲ့အရာသာလေးကိုဒါပြောသွားပြီးတာနားလဲပြီနော်ဒါဆိုရင်ဟေတုပစ္စည်းတရားကိုကြည်လာရင်တရားအနေနဲ့ကြည်ဟိတ်6ပါတရားကိုကြည်ရင်စေတသိက်52ပါးရဲက6ပါဒါကြောင့်ဟေတုဆိုတာဒီဘာလဲဆိုကျွန်တော်တို့ပြောခဲ့တာအဲ့ဒါဟေတုဆိုတာစေတသိက်ဟိတ်6ပါစေတသိက်သိပြီဟုတ်ပြီနော်တခါနန္တရားတွေပဲဆွဲထုတ်ပြီးကြည်လိုက်တော့အနန္တရကြတော့စိတ်နဲ့စေတသိက်ဘယ်စိတ်စေတသိက်လဲဆိုရှေ့ရှေ့ချုပ်ကုန်ပြီးတဲ့စိတ်စေတသိက်တိတိကျကျပြောပါဆိုရင်ကာယချုပ်ကုန်ပြီးတဲ့အဲ့ချုပ်ကုန်ပြီးတဲ့စိတ်စေတသိက်မှန်သမျှဒီနောက်နောက်စိတ်တွေကိုကျေစုပြုသွားတယ်အဲ့ဒါမြင်ရမယ်တခါတန်းအနန္တရလည်းဒီတိုင်းပဲစိတ်စေတသိက်တွေဒါတွေကကျွန်မပြန်ပြောနေတာเนาะနောက်တစ်ချက်အနန္တရတမန္တရပြီးရင်ပါလာမလဲပိစာဇာတပိစာဇာတကြတော့နောက်မှဖြစ်ပေါ်လာပြီးတော့ရှေးကဖြစ်နေတဲ့ကျေးဇူးတရားကိုကျေးဇူးပြုတယ်ဘာလဲဆိုရှေးကပေါက်နှင့်ပြီးတော့ကြီးထွားနေတဲ့တစ်ပင်ကြီးတစ်ပင်ရရှိနေပြီနောက်ကရွာချတဲ့မိုးရေတို့ဒီရှင်းနှလားလန်းဆန်းအောင်ရှင်းတန်းအောင်ကျေးဇူးပြုတယ်လို့ပဲဆိုပြီးအဲ့ဒါပိစာဇာတသူလဲဘာပဲလဲစိတ်နဲ့စေတသိက်ဒါမှတ်ထားခဲ့ရပြီးရင်အာသေးဝနာအဖမှန်တလေးလေးမိဝဲထုံရသည်ဖြင့်ကျေစုပြုတဲ့တရားသူကဘယ်ဟာကိုကောက်ရမလဲဆိုဒီမှာစာကြံနေတယ်နော်ချုပ်ကုန်ပြီးတော့ကဲ့ရဲ့ဖြစ်နေတဲ့လောကီကုသိုလ်အကုသိုလ်ကရိယာစောကရိယာတလုံးကြံရင်ခဲ့တယ်တနည်းအားဖြင့်တိတိကျကျပြောရင်လောကီစောလို့မှတ်ထားလိုက်ပြီနော်လောကီစောစိတ်တွေမှန်သမျှဒါကြောင့်အာသေးဝနဆိုတခြားနေရာမှာမရှိဘူးဇောနေရာမှာပဲရှိတယ်လို့သိရတယ်။အဲ့ဒီဇောမှာလဲဇောတိဘယ်နှပါးရှိတယ်လဲဒါလေးကိုနည်းနည်းပြန်ပြောခြင်းလို့နော်။ဇောပေါင်းဘယ်လောက်ရှိတယ်လဲလို့ပြောရင်ဇောပေါင်း55ပါးအဘိဓမ္မာသင်ထားတဲ့သူတွေဆိုရင်ဇောတိ55ပါးရှိတယ်။အဲ့ဒီဇော55ပါးထဲမှာကာမဇောက29အပ္ပနာဇောက26ဇော55လို့မကောက်ဘူးအခုအာသေးဝနလို့ပြောရင်အာသေးဝနတတ္တိသည်ဇော55ပါးမှမရှိဘူးအာသေးဝနတတ္တိသည်ဘာဇောဝယ်ကောက်ရလဲဆိုရင်လောကီဇောလို့သူကကောက်မှာနော်အာသေးဝနဆိုတာလောကီဇောဒါဆိုရင်လောကီဇောလို့ပြောတဲ့အတွက်ဘာမပါဘူးလဲဆိုရင်လောကုတ္တရာဇောတွေမပါဘူးဆိုတာသိရတယ်။ဒါဆိုရင်ဇော55ထဲမှာလောကုတ္တရာဇောဘယ်လောက်ရှိတယ်လဲဆိုရင်8ပါးရှိတယ်။ဟုတ်ပြီနော်ဒါဆိုရင်လောကီဇောဘယ်နှပါးကြံ55ထဲကနေ8ပါးနှုတ်လိုက်ဘယ်လောက်ကြံ48ပါးဒါဆိုရင်လောကီဇော48ပါးဒါဆိုရင်အဲ့ဒီလောကီဇော48ဆိုတာဘာလဲဆိုတာတိတ်ယုတ်ခွဲရတော့မယ်အဲ့တော့
အဲ့ဒါလေးကိုမြင်နေရမယ်အဲ့ဒါကြောင့်အထက်ဒီမှာဆိုရင်တော့အဲ့ဒါကိုလောကီဇောလို့ပဲကောက်လိုက်တယ်အာတိဝန္နအဲ့ဒါဆိုရင်ကျမတို့ကကာမဇောနှစ်ဆက်ကိုကျမတို့စဉ်းစားရင်ကာမဇောနှစ်ဆက်ကိုပါဆိုဒီမှာအာကုဒုကဆက်နှစ်ပါကာမကုဒုကရှစ်ပါဟုတ်လားနောက်တစ်ခါကာမကရိယာကကိုးပါဟဲ့ဒီတော့ဘတ်တင်နဲ့မာကရိယာရှစ်ဆိုပေါင်းလိုက် ကာမဇောနှစ်ဆက်ကိုကာမဇောဆိုတဲ့အတွက်လောကီလာလောကုတ္တရာလာကာမလို့ပြောရင်လောကီပဲပေါ့နားလည်ပြီနော်တခါအပနာဇောနှစ်ဆက်ချအပနာဇောနှစ်ဆက်ချဆိုတာဘာလဲလို့ပြန်ကြည့်ရင်အပနာဇောနှစ်ဆက်ချဆိုဒီမှာမဟေဂုတ်ကုဒုကကိုးပါမဟေဂုတ်ကရိယာကကိုးပါ လောကုတ္တရာက၈ပါဟုတ်လားအာသေဝနဆိုတာလောကုတ္တရာမရလို့ပြောထားတဲ့အတွက်လောကုတ္တရာဆို၈ပါဆိုတဲ့မဇောဖူဇောတွေမရှိဘူးဖယ်လိုက်ပြီဟုတ်ပြီနော် sorry တို့ဒီနေရာမှာလောအဲ့လိုပဲအရင်ဆုံးပြောမယ်နော်အဲ့ဒါဆိုရင်ဘာတွေပါမလဲအဲ့လိုပြောမယ်နောက်ပြီးတော့မှပြောမယ်ဒါဆိုရင် ဒီထဲမှာအပနာဇောနှစ်ဆက်ချောက်တည်းရဘာတွေပါသွားမယ်ဆိုရင်မေဟဂုတ်ကုသိုလ်ဇော၉ပါးကိုမြင်ကြည့်မေဟဂုတ်ကုသိုလ်ဇော၉ပါးဆိုဒီမှာရူပကုသိုလ်ဇောက၅ပါးအရူပကုသိုလ်ဇောက၄ပါးကရိယာကိုပြောရင်လေရူပကရိယာ၅နဲ့အရူပကရိယာ၄ပါးဟုတ်လားဒါဆိုရင်မြင်ကြည့် လောကုတ္တရာဇောဖယ်လိုက်ပြီဆိုတဲ့အတွက်ကြောင့်အဲ့ဒီမှာကြံနေခဲ့မှာဒီရူပကုသိုလ်ရူပကုသိုလ်ရူပကရိယာရူပစိတ်ထေရနောက်တစ်ခါအရူပကုသိုလ်အရူပကရိယာအရူပစိတ်ထေရဒါကိုမြင်ကြည့်ရင်ရူပနဲ့အရူပဆိုတဲ့အတွက်ကြောင့်သူလဲလောကီပဲမဟုတ်ဘူးလားဒါကိုမြင်ကြည့်ရင် အဲ့တော့အဲ့ဒါကိုကျမတို့ကမြင်ကြည့်လိုက်ရင်နောက်တစ်မျိုးကြည့်ရင်ကုသိုလ်ကြီးပဲပြောရင်ကုသိုလ်ဒီကိုပါအဲ့ဒီကိုပါဒီမေဟဂုတ်ကုသိုလ်ကိုပါမေဟဂုတ်ကုသိုလ်ကိုပါဆိုတာရူပကုသိုလ်၅နဲ့အရူပကုသိုလ်၄မေဟဂုတ်ကရိယာဆိုတာဖရာယဟန္တာတွေမှာဖြစ်တာမဟုတ်ဘူးလားဒါဆိုရင်ရူပကရိယာ၅ပါးရူပဇန်တွေယဟန္တာတွေဇန်ရမယ်အရူပကရိယာ အဲ့လိုယဟန္တာတွေအရူပဇန်တွေရရင်ဒါဆိုဒီထဲမှာလဲကာမတွေမှာကရိယာရောမရှိဘူးလားရှိသွားဒါဆိုရင်အာသေဝနဆိုတာလောကုတ္တရာသာမရတာလောကီတွေရတယ်ဆိုရင်အဲ့ဒီလောကီထဲမှာကြည့်ရင်ဘာတွေပါသွားလဲလို့ပြောရင်အာသေဝနထဲမှာအာကုသိုလ်တွေလည်းရှိတယ်အာသေဝနထဲမှာကုသိုလ်လည်းရှိတယ်ကရိယာလည်းရှိတယ်ဒါဆိုရင် 59ပါးကျမတို့က59ပါးအာကုသိုလ်ဇောဆို12ပါးကုသိုလ်ဇောလို့ပြောရင်လောကီကုသိုလ်18ပါးဒါလေးကာမကုသိုလ်က10ရူပကုသိုလ်က9အရူပကုသိုလ်က4လောကီကုသိုလ်18ပါးကရိယာဆိုရင် ကရိယာမှန်သမျှသည်ဇောထိုက်တဲ့ကရိယာကရိယာစိတ်ပေါင်း20ရဲမှာဇောထိုက်တာကဟတိတုပ္ပတ္တိမဟာကရိယာ10မေဂုတ်ကရိယာ9ဆက်10ပါဒါဆိုရင်လောအာဒေဝနပစ္စည်းဟေလို့ပြောရင်ဇောတို့သည်အရင်ဆုံးမြင်ရမှာလောကုတ္တရာမပါဘဲနဲ့လောကီ လောကီစိတ်လို့ယူလို့မရဘူးလောကီစိတ်ဆို၈၀တပါးလောကီဇောစိတ်တိတိကျကျပြောရင်လောကီဇောစိတ်ထဲမှာဘာတွေပါမလဲလို့ပြောရင်အာကုသိုလ်ဇောစိတ်က၁၂ပါးကုသိုလ်ဇောစိတ်ကကုသိုလ်စိတ်က၂၀နဲ့တပါးရှိတဲ့ထဲကလောကုတ္တရာဖယ်လိုက်တဲ့အတွက်လောကီကုသိုလ်၁၈ပါးဟုတ်လားဟုတ်လား လောကီကုသိုလ်ကုသိုလ်ပေါင်း 21 တည်းက လောကုတ်ကိုဖယ်ရမှာဆိုတဲ့အတွက်
Logodra gudu leva, meleva, pelido, logi gudu sekonaba. B. Garia. Garia ga balauli, seshipa. Daso ye. Baulai lushi ye. Logi so seipa. Lizene konaba. Zen in a quayin, bazadi shidele. Agudu shime, gudu shime, garia shime.But tambuzo nija bibe, buzo nijare, matinga libi me buzo nijara so. Adi wana biseyo di. Burima, burima, gudala, dama, ta gudala, gudu busoba. Busy man, busy man, gudala, dama, adi wana bisey na biseyo. Burima, burima, agudala, dama.Busy man, busy man, agudalan, daman, adi wana, busy, not busy, yo. Burima, burima, garia, biagada, dama, biagada, lukore, no madime. Busy man, biagada, and rale, no madine, yare, pagamine, and lanche, lalu yare. A biagada, suradi, gudu, agudu, a pim maho, ade, yare. Daso, eh?Gudu agudu mapibuzo bari di abiagadale, webele shide, garia le shide, ere. Adi wana, apamatata tone tema, webe mababu, tada. Burima, burima, abiagadaro, abiagadabe, webe mababu, hede, garia, besa, garia, biagada, dama. Busy mana, busy mana, garia, biagadan, damana. Adi wana, busy, not busy, also. Adi wana, busy, so dadi.Bari bamli, sosaiti. Sosai dino mahobu, sosai tega ma bari badama le lubio ye. Logi sosai pe bami. Logi sosai tea bari bam le lubio ye. Agudu so bami. Gudu so bami. Garia so bami. Boundline listen a conaba. Ara lady, dima saga, janikede a dre.Diniama Sali de Jong Jenny, bigger baga, said Doimi, no, Taubia Tari, no, Dialia le Hote, Dalia, Dimaji, ah, they were not, you see. A pampan de lele, me wet toe addi, pee wee, Jesu budede, de ya. Hobino, ah, sura, a pampan de lele, they were naza, me wet toe addi.The John, Jesu Budede, a John de Yavaris, do ye, Tema, bowing out, bewing, chokon be door. Shish, gaye, shishi. No, Loki, gudu, agudu, ye tare, pata, domele, garia, tatuama, so raw, Loki, gudu, so secone, agudu, so in senne, pata, domele, garia, tatuame, so raw, garia, jamara, gye.Garia, zodi, palaule, se shippa, robaula in palaule, lisa conaba. Ada, ah, they were nalu, bioin, a pamban tetra, me wet toward the sorcerer, redrita, we team a thing heavy, me on will lay on bioin, so conaje, maybe I like dome. Zodi conaje, she damn old bagadi, yo yo, kata, gamma zomulu conaje. Hoyela, gamma zoro di bagadi, yo yo, ka conaje.Ayo ane chauji, mi ya wudu yo ane donji, sorry ngaji. Wadi bo xin zana la bi pide miya swa biyaro xin mao galan lu su yin, li ji ngaji, gari ya jani ya ma. Tabo bau de no, mehe go so jaro xe yu zwa zan ya yi de ji. Ya bi zan go win zan yi zan zan u a ji miya swa, tu a du a ji miya swa be pi pi ba pi pi.Do a palo am le su yin, so su yin, lo di da pi ya mi, ta chong chokong bi do.Gaye, she, she. Chokong be the gaye, so in Diniama, so con a jame, meow jean, chokong be those raw, Dima so con a jama, but a mazone, dudia, so so ye. The mammy should do that thing, baby, but a mazone, dudia, so naku, bioin, bezoma, ah, they were not the deceitly. But a mazone, dudia, so ma, so bezoma, ah, they were not the deceitly.ตัตติโลပြောရင်အကြောင်းမှရှိတာလားအကျိုးမှရှိတာလားတတ္တိဆိုတာအကြောင်းမှရှိတာလားအကျိုးမှရှိမှာလားအကြောင်းမှရှိမှာ no အကျိုးအကြောင်းမှရှိမှာအာသေးဝနတတ္တိဒီအာသေးဝနပစ္စည်းမှရှိမှာပေါ့
အဲ့တော့အာသေဝနတတိပထမဇောနဲ့ဒုတိယဇောမှာအာသေဝနတတိအာသေဝနအကြောင်းတရားဒီဘယ်မှာရှိမလဲဆိုစာအုပ်ဖိုင်ချုပ်ကုန်ပြီးတော့ကဲ့ရဲ့ရှေ့ရှေ့ဆိုတဲ့စကားလုံးပါထားတဲ့အတွက်ပထမဇောနဲ့ဒုတိယဇောမှာဒုတိယဇောဖြစ်ပါပြီဆိုတဲ့ကပထမဇောဒီဘာဖြစ်သွားပြီဒုတိယဇောဖြစ်ပါပြီဆိုတဲ့ကပထမဇောဒီချုပ်သွားပြီလေပထမဇောစိတ်ကဥပ္ပတိပင်လို့ချုပ်မှဒုတိယဇောကဥပ္ပဆိုပြီးတိပင်ဆိုပြီးဖြစ်မှာမဟုတ်ဘူးလားဒါဆိုရင်အာသေဝနဆိုတာချုပ်ကုန်ပြီးတော့ရှေ့ရှေ့ကဲ့ရဲ့လို့ပါထားတဲ့အတွက်ပထမဇောနဲ့ဒုတိယဇောမှာဘယ်ဇောမှာအာသေဝနအကြောင်းတတိရှိမှာလေဘဲဇောမှာလဲပထမဇောမှာပဲရှိမှာပေါ့ဘာဒုတိယဇောဖြည့်နေတာလဲအကြောင်းတရားပြောတဲ့အတွက်ပထမဇောနဲ့ဒုတိယဇောနှစ်ခုပဲရှိနေပြီဆိုရင်ဒုတိယဇောဖြစ်ပြီဆိုတာနဲ့တပြိုင်နဲ့ဒုတိယဇောဖြစ်ပြီဆိုတာနဲ့တပြိုင်နဲ့ဘဲဇောဒီချုပ်ခဲ့ရပြီလေပထမဇောကချုပ်ခဲ့ပြီးသွားပြီချုပ်ကုန်ပြီးတော့စေကြဝဠာမင်းကြီးနဲ့ရွာဆန်သွားပြီပထမဇောဆိုတဲ့စေကြဝဠာမင်းကြီးနဲ့ရွာဆန်တော့မှဒုတိယဇောဆိုတဲ့ตาကြီးနန်းတက်တာမဟုတ်ဘူးလားပထမဇောစိတ်ကလည်းစိတ်ကြီးပဲဖြစ်တာမဟုတ်စေတသိက်ဒုတိယဇောစိတ်ကလည်းစိတ်ကြီးပဲမဟုတ်စေတသိက်တွေပါမှာဆိုတော့ပထမဇောစိတ်ဒီဒုတိယဇောစိတ်ကိုဘာတတ္တိလဲအနန္တရတတ္တိမှာလည်းသူပါမှာပဲတဏ္ဍန္တရတတ္တိမှာလဲသူပါမှာပဲဟုတ်လားရိုးရိုးစိတ်စိတ်တသိတ်တွေဆိုရင်ပါတယ်လို့အခုဇောစိတ်ကြရင်အနန္တရတတ္တိလည်းရှိတယ်တဏ္ဍန္တရတတ္တိလည်းရှိတဲ့အပြင်ဇောဖြစ်တဲ့အတွက်နောက်တတ္တိထပ်တိုးတယ်အာသေဝနတတ္တိပါထပ်တိုးသွားတယ်ဒါဆိုရင်ပထမဇောချုပ်ပြီးမှဒုတိယဇောဖြစ်ရတဲ့အတွက်ပထမဇောသည်ဒုတိယဇောကိုအနန္တရတတ္တိတဏ္ဍရတတိအပြင်အာသေဝနတတိပါကျေစုပြုသွားတယ်။ဒါကြောင့်အာသေဝနအကြောင်းသင်တဲ့အတွက်ချုပ်ကုန်ပြီးတော့ကဲ့ရဲ့ရှေ့ရှေ့ဇောမြင်ရမှာ။ဒါဆိုရင်ပထမဇောချုပ်ပြီးသွားရင်ဒုတိယဇောဖြစ်စေတယ်။ကဲဒုတိယဇောကနေပြီးတော့တတိယဇောဖြစ်လာပြီဆိုရင်တတိယဇောနဲ့ဒုတိယဇောပထမဇောမပြောတော့ဘူး။ဒုတိယဇောဖြစ်လာပြီဆိုရင်တတိယဇောဖြစ်လာပြီဆိုရင်ဘယ်ဒုတိယဇောမှာဘာတတိတွေရှိသွားမလဲဒီဒုတိယဇောမှာဒါဥနာဇောမှာပထမဇောကပြီးသွားပြီเนาะအဲ့တော့ဒုတိယဇောနဲ့တတိယဇောမှာဒုတိယဇောမှာဘာတတိတွေရှိမလဲဒုတိယဇောစိတ်ချုပ်မှတတိယဇောစိတ်ဖြစ်ရတဲ့အတွေ့ဒုတိယဇောစိတ်မှာအနန္တရတတိတဏ္ဍန္တရတတိအပြင်သောဖြစ်တဲ့အတွက်အာသေဝနတတ္တိသုံးခုပါနေတယ်။ဒုနိဒုစွာတတ္တယဇောတိသဒုဋ္ဌဇောကိုသဒုဋ္ဌဇောတိပြင်စမဇောကိုပြင်စမဇောတိသတ္ထမဇောကိုသတ္ထမဇောတိတတ္တမဇောကိုဆိုတဲ့အတွက်အာသေဝနတတ္တိတို့သည်ဇောစိတ်မှာပဲရှိတဲ့ဗိမဲ့ဘဲမှာလဲဆိုရင်ချုပ်ကုန်ပြီးတော့ကဲ့ရဲ့ရှေ့ရှေ့ဇောစိတ်တည်းနားလည်ရဲ့လားဇောခုနှစ်ချက်တိုင်းမှာအာသေဝနတတ္တိရှိသလားလို့ပြောရင်အဲ့ဒါကိုစစ်ကြည့်အောင်ကဲဓမ္မမိတ်ဆွေတို့မေးတော့မယ်နားလည်ရဲ့လားဆိုဒီတိုင်းနားမထောင်နဲ့အာသေဝနလို့ပြောရင်ဇောကိုကောက်တယ်ဇောကိုကောက်တဲ့နေရာမှာပထမဇောဒီအာသေဝနအကြောင်းတရားရှိနိုင်လားပထမဇောသည်အာသေဝနအကြောင်းတရားရှိနိုင်အကြောင်းတရားဆိုအကျိုးဖြစ်စေတာပထမဇောသည်အကျိုးကိုဖြစ်စေနိုင်လားပထမဇောစိတ်သည်ဒုတိယဇောစိတ်ဆိုတဲ့အကျိုးကိုဖြစ်စေနိုင်လားပထမဇောစိတ်သည်ဒုတိယဇောစိတ်ဆိုတဲ့အကျိုးကိုဖြစ်စေနိုင်လားဖြစ်စေနိုင်သူအကြောင်းပေါ့ဘလို့အကြောင်းနေရှိနိုင်တယ်လေ
tu mesima. Duriya zosai pshite adwe anandara dadi. Tan anandara dadi. Piyin, tu di tu chou chin aamye duriya zosai gu miyodu dadi pelaide apampan talele dwa thong no ma. Thong yin dadi liu dwa pelaide adwe tu di adewana dadi om shivula. Tasuin, patama zodi. Ajang lo aju lo. Ajang. Niya ma. Patama zo di ajang so in peya aju le. Dudiya zo di aju. Dudiya zo di tadiya zo gu go pisi nain la. Pisi nain le. Palo pisi nain le. Dudiya zo di tadiya zo go. Tu me si jin aphi ni ya bide. Tu kin kwa jin aphi ni ya bide. Hau de la tadi ni ne jesu biu yin. Dudiya zo di achao. Tadiya zo di achao. Dudiya zo achao ne ma ba tadi di ba dali. Anandara tadi, tanandara tadi, adiwana tadi. Tadiya zo di sarota zo go pisi nain la. Pisi nain, tadiya zo ma, sarota zo gu pisi nain ne, ba tadi ajao ni ba nain le. Anandara ajao ba nain ne, tanandara ajao ba nain ne. Bien, adiwana ajao saro. Ajao lu ma biyo ve ne, kam yin mien biyo yin, tadiya zo di sarota zo gu pisi bu, anandara tadi le ba re, tanandara tadi le ba re, adiwana tadi le. Tanya patama zo ma le di tadi si re, duriya zo ma le di tadi si re. Ke, tadiya zo, zarota zo, kodai nga yo. Tiensa ma zo, jesu biu nai la. Biu nai, bada di ve le di dai me anandara, tanandara, adiwana. Teka, zarota zo, tiensa ma zo, go go, di dai me. Tiensa ma zo, o. Satama zo di dai me. Satama zo ao tatama zo o di dai me. Zo kone jain bien ba la le. Zo kone jain bien. Dada yong shi si. Me la yin chong chong ni re mien na li li bo la le. Dada yong shi si. Dada yong an na jain cha le. Dada yong me cha le wii ti so yin ba wien si pshi si pshi ma. Tasoin, sadota zo di, sorry, tadama zo di. Tadama zo di. Dadayongo chila ang tu di. Dadayong sure ajogo pisi naindala. Tadama zo di, dadayong di hudo ajogo pisi naindala. Pisi naindala, pisi nainde, sorry. Palo nene pshise nain da le. Neya phe jin aaphin. Mashi jin aaphin. Jesu bhiwi. Dada tadama zo di. Dada patama dada yungu. Bha nene jesu bhiwi. Anandara da di. Tam nandara da di. Dodo adi wana ma pshito. Dudiya patama dada yungu di. Dudiya dadayongo pshise nain la. Pshise re badati le anandara ta anandara. Nyendwa la. Daso yin, maybe. Patama zoye shema bashi le. Patama zoye shema. Pinsa dwara witi he so yin woto. Manodwara witi he so yin manodwara wasan. Manodwara witi so yin manodwara wasan. Kama zo kone jain dadayong ne jain dwa ma po. Pinsa dwara witi so yin woto zo dadayong dwa ma po. That's when Pinsa Dwara Witi Ma Votosa Le Ba Se Pe Le Manodwara Wisan Se Pe Mo Ula. That's how Manodwara Wisan Di Pinsa Dwara Witi So Yin Voto Gaysa. Manodwara Witi So Yin Awasan Gaysa Na Gaysa That Is What Tao Biyo Nira. Manodwara Wisan Di Awasan Gaysa Voto Gaysa Na Gaysa That Is. Voto Ye Song Pian Mu Bo Mu Di Biro Tu Ye Song Pian Jip. Mane gelo si yin, hari sombya che, mane ge yin, hari zor kone che salong di, kudo jibe pshime.
Some yet that, ma lame, damoe, Nalong do move, ma do ameso, aguzo di pisa, gudo agudo, pia, jindi, Menedi gara, mae, gudo, Menedi gara, mae, agudo, surrejang, Shoni do menedi gara, Ayoni do menedi garaza, bese go bioraless, hurry, pinsa rara witty so in woto, Menorara witty so in Menorara was now bionida. Niendala. Tajang, woto so daddy, goodola agudula. Woto so they say, goodola agudula. Menorara was empty a dre, goodole mohu, agudole mohu, pidama. A chong, we are about Bianyan Gigi Dari. Woto so ra, goodole mohu, agudole mo, woto so ra. Menorara was empty a dreja, bali. Kariya, ahi kariya. Kariya pide dreja, goodola. Agudola. Mahopu. Taso in do the goodo agudo mahoin eri deyao a biagadalu kore. Hari wotoran ebido. So mia je man doaye. Tiniyama goodo doare. Ma doaye. Tiniyama agudo pietoare. Eda go be. Hari wotone manorara wasendi. Patamazo goodo dolaka. Patamazo agudo dolaka. Payayahana jai diniyama padwamle kariya piagata pimali. Tizo kunacheniya jai kudore ile pida shime agudu pidwara shime payayahana jai kariya zovina arizo kunacheniya uwe adewana bisilu holy me. Arima agudu gudu piara di badulete jang leswe wotos ne menorara wasanja. Nila. Dago ve. Ari wotone menorara was handy, but a mazogo, bad that in it, Jesu bumalelu bioin. Do machine up here, but a mazo, pisire dre, anandra daddy. Do daughter do a duking guado de a dreja, tau pisire dre, than anandra daddy. Do the garia. Do now got pisire, dabro, you do ye mahode dreja, adi wanam shivu. Arago ve, anandra bisi, tam nandra bisi jain, jamaru buzoin, anandra bisi oti, wotone batamazo, hova sui, burima, burima, abiageda dema. Wotone manorara was now hoin, burima, burima, abiageda dema. Busy man and busy man, goodalana demane, anandra bisi na bisi yo. Burima, burima, kari bhyagada dhamma, busy mana, agudalana dhamma na. Anandra busy na busy, tam nandra busy na busy. Payayahana jaro, diniyama kariya, pima, pide adre, kariya so le bhyava, so dunaku hoi, burima, burima, bhyagada dhamma, busy mana, abhyagada na dhamma na, so diniyama wotone. Hari batamazo hoi bia bia le holu yare. Bia gule holu yare. Bia agule holu yare. Nale la alu piora. Nale vino. Analia a genli hove jan tacheme. And a dimbuda luri bani lu bioni. Ara jan de mame suimia. Batan soda. Kekere nenere. Eri keke nenere. Batan o nalevu. A jinjo abidama dinju laudo yata ma yama. ไม่ใช่ไม่มีมูนั่นเลยวิโนเกิดท่าสุยอะไรลิวทำไมไม่ใช่รูดีอังเบียวตัวเราหัวใจจะเข้าทัดเต็มเลยท่าสุยอาเดวนาเฮลูเบียวเองบาหมัดท่ามาเลยสุยโชกงบีโตแก่เย่เช่เช่ล็อกกี้โซลิสคงล็อกกี้โซลิสคงต้องไปไปไหนกูดูโซอากูดูโซกริยาโซ Kariya ne kariya so matubu. Kariya say so in nese. Kariya so say so in se shit matubu. Kariya so se shit ba. Nale re no. Ba ma bao le. I was emma bao. Niyama. Nale vi no. Ke. Era to yin. Bi yin.
干嘛别死？别个来把个干嘛别死要多嘞？干嘛别死家罗？阿里太妈妈，表露阿头亲阿片，接受不得的，这样说干嘛别死家？八百高瓦嘞水，孤独呢？阿孤独，谁人拿把嘞？都也是嘛，老几路嘞嘛包，老高路嘞嘛包，抽工比多，该也路嘞嘛包。他说干嘛别死家？八百高瓦嘞，谁人拿过高瓦嘞？妈咪喏。谁的那个高点最长？谁拉谁的对拉又拉内板拉路表演？谁的对？大家干嘛别谁嘛？把羊切给呀来说，谁的那个羊切的？哈里嘛？谁的那谁的对撇的最？大家那么谁的对路线呀？别谁的对嘞？谁的那谁的对？谁的那谁的对的？谁一件是谁过嘛？谁一件的样呢？谁的爸妈心里面？谁的那他也没搞铺？八股高来水高声啊，表露阿头亲的宝呢，接受表达的水的长，阿教你呢高达皮的最长，白色的那高阿们来水，孤独呢阿孤独谁的那，老几说的是个老马巴布，他说孤独谁的那说，孤独谁那谁的爸妈先到谁的那，公告我嘞。阿古都塞的那路表的对，阿古都塞三那八路高的对，阿里嘛干嘛别西嘛塞的那塞的那个高的尼亚嘛，别阿里有高瓦来路表演，古都塞那塞的，阿古都塞三那八路高瓦的，这嘛你来看阿对塞的那，我三摩 approach 嘛好不咯？三米外嘛等，阿拉不能掉了，阿江你没表的。把天我养人，有没没养人，路该路大，顶个呀！不说吃没养，啊，苦家了，他对差账顶呢，俺那得多人，别说俺内地大，俺来大里面，他妈没睡眠。俺那边呢，俺那里的也多时间，他讲，今年嘛干嘛嘛，都也得保镖吧，所以表露阿头钱阿片水，棉麻路边阿江不滴得保呗，表露大的干嘛路干路口的冇啦，表露阿头大哥那表露大。那我们表叔啦，谁呢？对家那说的，家也看，我是看么？哪看？阿公爸的路他婆婆阿们，谁的那我表演，谁的那我有阿的尼阿嘛？讲那谁的那呢？没讲那谁的那，那没有被搞的。等你阿边表演，阿讲谁的那被搞的？阿就为别的表干面的，没把握干嘛表示嘛？那那边喏，他讲五百万的那表演，没有这五百万，没有这路表的对家。阿边包得的，所以这张把这里刚说啊，表面他都没有说的，这边阿娘个偏色精啊，接受不得给多。然后不听我听呐，阿老弟哪里啊？那都去阿别的嘛呗，听听不听没听听，把地的那罗来说，边伢地的那罗，为你别的个地地拉地的那，过年那个单位有没？都站在别的各地，他妈的，说来着，都啊，没哪敢谁过接受票嘛？为你的过年呢，都站的谁过说了你妈八代？啊，别的嘛说了，别娘的的呐，他讲啊，别的嘛的八周么来说，别娘娘周么？不谈的哦，别娘周嘛呗？不得啥子么不谈个？他妈的，说的谁呢？不得打的，都得一边别娘来把的。哪来的呢？他外面不得啥子么不得，白白过多来说谁也真难的了，谁呢不得的？有嘛难的呀？他有得打多来嘛？谁嘛吃来的？为谁给啥多路？啊，为啥说的没地母路？最大母的多小辈们，一年年办了多多难呐？叫了哎，不参加了，奶奶奶奶身上的，他讲我咋的呢？阿讲哩。阿里路泥里啊嘞，这马路吧，这马路嘛跑透难，培养心也比人呢。他讲这马路接触了些面刷培养个，培养皮皮，石头的得得，也得那个啥水印嘛，密密麻麻的有难看那里，讲究实实的都把握哦。那边有点年老人呢，心情那无味，阿拉不听路口了，没了，哎嘛，养鱼了，晓得工有多大哩。他讲他爹娘妈妈出这个要死了，不听。他讲不听我路没有哩，哦，这马路嘞，后来。生来生一撮啵哩，拽来拽一撮啵，不要生来不要生，过撮哩那撮啵，好啦。生你阿来，等下先拽耶，阿乖，你今年七米多啦，这撮老别多嘞。拽个哩阿来，好吧，过生耶，真孬嘞，好啦，
Simi Dora, Detwa, Lau, Biedwaza, Aumeli, Midgolo, Manga, Detwa, Aumasidamia, Mobuli, Jolile, Joetwane, Diana, Gujamarule, Payuse, Galile, Payuse, Etwane, Nali, and Duamali. Josa Duai, no Dani, but all Dow Sulubala, Dow Sulubala, Atilia, Gunabiore, Awaysa, Matimu Lady, Baba, Baba, Dali, Pajang, Pinyan, Bede, and Ali, Yaya Duai, now soon the mammy swim yaye, a beat of my man now, Matibene. ตรอกองเตยาดันโลนาจายเนี่ยลิ้นโตดา900ดอกมาตุกฤติบวรเตลุนบียะปีได้เฉยมานับบวรยောက်ပြီးတော့နောက်ဆုံးခေါရမမြတ်စွာဘုရားပွင့်တဲ့အချိန်မှာမြို့ကောင်းသား900ဖြစ်ကရှင်သာရိပုတ္တရာထံနေပြီးတော့ပဋ္ဌံတရားကိုဥပ္ပပြညာကွင်းရပြီးတော့ဝါရင်းသုံးကလွန်မြောက်သွားပြီးတော့တရင်ကျွတ်လာပြည်နေမှာအကုန်လုံးတပြိုင်နဲ့နှစ်တေရောဟလာဒီ ยะหัน900ลงออตะไยเนี่ยยะหันน่ะปริตันปิตาปัตตะอยู่เป็ดผิดตาลีลิ้นโนตา900ลงดิโลอโจเจซุสิเยจมารุว่าลิ้นโนตา900แท้อะหมายตาเลยลิ้นโนตา900ก็อะหิตริสันจมารุก็ติเหหลุตาเนี่ยจั๊วเปียเอาเมหุเตล่ะลิ้นโนตา900ก็ปะทะมันไม่ติอบีตมามันไม่ติวุตรอกองตันลุหละ 4 days later, Gadaba Piashi let him, I yahandy, you pet buzzoni, need a dine jar near. Now, so the road of Yanesu is a jabby, nebby man at Dangaya to a pit. Good tomorrow, Yahandy, you pet daddy, beg up, Amle, Piashi, Hotarari, Sayari, Sisin, Hotari, Pian Lebido, Najayo, Najaguin, let's see the thing you win, let's see the Kuago, Sinsaguin, let's see the Atoncha, Guin, let's see the Lino Dangaya, Tamala Madaula. ဟောကအာဟိတရိစံဓာတိဟိတ်ကြီးလေဒါဆိုအဲ့ဒီလိုကြိုးစားသွားရင်ကျင်းတယ်လင်းတို့သာ900ဆိုတဲ့အာဟိတရိစံအောင်ပရိသတ်ဗိဒဗတ္တယဟန္တာဖြစ်နိုင်ကျမတို့ရောကျင်းတယ်ဖြစ်မှာလင်းတို့သာ900ကတေလွန်ပြီးတော့မှနှက်ပြီးသွားမှာအခုကျမတို့ကဒီဟာကိုနှက်ပြီးရောက်ပြီးတော့မှခေါရမမြတ်စွာဘုရားပွင့်မှာပြီးတော့မှတရားကိုနာပြီးတော့မှသူကကြွတန်းဝင်မှာအခုကျမတို့ကဒီဘုရားသာသနာအတွင်းမှာပဲ จุฉิญยะละไม่เอาล่ะตะเกเผ็ดฉินตะเกลุเอาผิดมานองพญาตาตนาหญ่อเสียมะลุดีบวชมาเพอเนซงจมารุหินลิ้นเปอะล่ะโดอยู่บ่าวญินนี่ลุยะเดอเปเล้บုံตะกาတော့เป็ดอองกูอ่ะกูซွဲเป็ดอ่ะมาเปเล้บုံตะกาตูเนี่ยลาเป็ดมาหมอกูอ่ะกูเป็ดอยู่อ่ะมาไม่เป็ดแพ้เนี่ยจีบอ่ะเอ้พุทธุสินลิเปเปียวหน่อยอมมะเลอเปเล้จะจินจะมาบ่ ဟုတ်တယ်လားတေခံနီးမှာတခုခုအာတန်နဲ့ကမှားရင်ကြာမာလေတေလို့ရှိရင်ကျမတို့အမျှတော့ဝေအောင်နော်အဲ့အဲ့ဒါမျိုးပြောရတယ်ဘဝသူများအားကိုတဲ့ဘဝတည်းဆိုင်ကိုအားကိုကိုပြီးတော့ကျင်းတယ်အပေမကြောင်လှုပ်ချင်ရောမရဘူးလားလို့ရတာပဲအဲ့ဒီတခါသူများပိတ်ပေးရမှာကိုယ့်ကိုပိတ်ရမှာ จ้าลุเซเซหมုတ်จ้าตั้วบิอเปยเลยสุเรเนี่ยมาโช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 เอ็งหน้ามาจวยณีได้ไอ้โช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 จ้องหน้ามาโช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 ลาတော့มาเบี้ยหลูอ่ะกุโตกาวมุลุบิอเหมี่ยอเหมี่ยตารุขอมาตุกฤติบวชตั้วมาบวชหลอดตัวใส่ไม่ชะบ่าวธรรมะไม่สวยเหมียโกเมณีลุอเหมี่ยไม่วินบะเนลุบบ่าเมวินณีเย็นน้อมมาโกโกไรงก็เมญุเยตะกอนตองอภอป้องเนี่ยปิกนิกขอลุปาตั้วมีหยออะป้องติงก็ปิดตาบวชเลยม้าตัดเดเนาะ เจ้ามาจิตตาอีหุเตมันล่ะสอเมญเนจี้จิตตาสรตู้อภอป้องเนี่ยตารุขอยินจุตวายตรุเบิมมาซ้าตอกยาล่ะย่อตวามาสรเมญญุเยตะกอนตองขอวาไล่ดอดีอ่ะตะเบิดตุ๊ดๆเฉยมาวีเรอะเหมี่ยมะขอไล่อ่ะยัดเหล่จ้ามาตูอ่ะขอกวินยาล่ะสรเอ้อะหรี่หลูမျိုးตูเมียอาโกอ่ะดาเรซายโกอาโกโกลุเลโกจินยาล่ะไม่อยากล่ะลูกอเปตะกาเป็ดฉินเลโกขวาโกลุลุยะเด กามตุกฤติตะกาเป็ดฉินยอไอ้ตะกาแลกูอ่ะกูเป็ดอ่ะมาจันเนี่ยเปญมะบုံเนี่ยเซซื้อได้ตะกาเอา30ตะบုံตะกาอปี้เป็ดอองเลยกูอ่ะกูลุบลุไม่เอาล่ะหนองพญาตาตนาล่ะดิพญาตาตนามาเว้ยล่ะดิพญาตาตนามาเว้ยだแม้จมารัวอ่ะเป็ดฉินล่ะลูกเปียงไม่เป็ดฉินไม่เป็ดฉินได้ด้วยอะคุโลเนนี่ดาหุบพูล่ะยาแม้บงก็แลไม่รวยบาบู ကျမတို့ကခရီးရရှေအောင်မှာဘာလို့လဲယဟန္တာမှမဖြစ်သေးတာရောယဟန္တာမဖြစ်သေးလဲသောတာပန်လောက်တော့ဖြစ်အောင်လုပ်ရင်ရောမရဘူးလားဒီပြီးတမားတွေပဋ္ဌာန်းနေတင်လာရင်တဲ့
ရတနာ၃ပါးကံကံအကျိုးပေါ်မှာယုံမှားတန်တရားဖြစ်တဲ့ဝိသိကိစ္စတတ်တာလေရထားတဲ့ယုံနံခန္ဓာပေါ်မှာငါသူတစ်ပါးယောက်ျားမိန်းမလို့မထင်တော့ဘဲနဲ့ယုံနဲ့နံရှိတယ်ဆိုတော့အမြင်လေးရလာရင်တမ္မာဒိဋ္ဌိဉာဏ်မြင်လေးရလာတဲ့အတွက်မိစ္ဆာဒိဋ္ဌိတွေလည်းတတ်တာလေဒိဋ္ဌိနဲ့ဝိသိကိစ္စတို့တည်ငင်ကဗဟံအဖြစ်ခဏလေးခဏလေးပါသွားရင်အဲ့ဒါသုလသောတာပန်လို့ခေါ်တယ်။ဒါကြောင့်အဘိဓမ္မာသင်ထားရင်လေပန်တော့ပန်နေသုမဟာကြီးမဖြစ်တောင်သုလသောတာပန်တော့ဖြစ်နိုင်တယ်။အဲ့ဒါကမ္မထမ်းပိုင်းကြရင်သင်ရလိမ့်မယ်။ဟုတ်ပြီနော်။အဲ့တော့ကိုယ့်ဟာကိုယ်ဆက်ကြိုးစားမှာကိုယ်တာဝန်ဆိုတော့ဒါကြောင့်ကျွန်မပြောချင်တာ apply လုပ်ကြဆို။စဉ်းညင်ကြဆို။ဟုတ်ပြီနော်အဲ့ဒါဒီရင့်ကျက်လာမယ်ဆိုရင်အဲ့ဒီလိုစင်ချင်းရင်းနဲ့လဲတမက်တဖူရသွားနိုင်နေဟုတ်ပြီနော်အဲ့တော့ကာမပစ္စည်းဆိုရင်ပြုလို့အာထုတ်ခြင်းအပြင်ကျေစုပြုတတ်တဲ့သဘောတရားဆိုရင်ဘာကိုကောက်ရလဲကုသိုလ်စိတ်အကုသိုလ်စိတ်မှာရှင်သောစေတနာစေတသိက်တစ်မျိုးပဲကောက်ရတယ်စေတနာဆိုပေမဲ့စေတနာသည်သူဤမနေဘူးစိတ်နဲ့နေတော့ကုသိုလ်စေတနာဆိုရင်ကုသိုလ်စိတ်20ပါးမှရှင်သောစေတနာအကုသိုလ်စေတနာဆိုရင်အကုသိုလ်စိတ်12ပါးမှရှင်သောစေတနာဒါကြောင့်စေတသိက်လို့မှတ်ထားမယ်ဝိပါကကံကအကြောင်းကမ္မပစ္စည်းကအကြောင်းဝိပါကပစ္စည်းကအကျိုးဒါဆိုရင်ဝိဆိုတာမတူထူးခြားတာပါကအကျိုးမတူထူးခြားသောအကုသို့ကုသို့ရဲ့အကျိုးတရားကိုဝိပါကလို့သုံးတယ်။ဒါဆိုရင်အပေါ်ကကမ္မပစ္စည်းကကုသို့အကုသို့တွေကောက်ရင်ဒီဘက်မှာဝိပါကပစ္စည်းကြရင်လေကုသို့ရဲ့အကျိုးအကုသို့ရဲ့အကျိုးအကုန်ကောက်မှာဖြစ်ကြ။အကျိုးပေးခြင်းအပြင်ကျေးဇူးပြုတဲ့နေရာမှာအကြောင်းကမ္မရောအကုန်ယူထားတာဖြစ်တဲ့အတွက်ကြောင့်ဝိပါကမှာအလုံးစုံသောအလုံးစုံသောဘာလဲဝိဘက်စိတ်စေတသိက်လို့ယူထားပြီဟုတ်ပြီနော်ဝိဘက်စိတ်စေတသိက်ဆိုတော့ဝိဘက်စိတ်ပေါင်းဘယ်လောက်ရှိလဲ36အာကုတလဝိဘက်ခွန်အာယကုတလဝိဘက်ရှိမဟာဝိဘက်ရှိရူပဝိဘက်ငါအရူပဝိဘက်လေးလောကုတ္တရာဝိဘက်အကျဉ်းလေးအကျဉ်း20ဝိဘက်စိတ်အကျဉ်း36အကျဉ်း52စိတ်ကြီးပဲမရှိဘူးသူနဲ့သက်ဆိုင်ရာစိတ်တသိက်တွေပါလိမ့်မယ်ဟုတ်ပြီနော်အဲ့လိုမြင်ရမှာဒါဆိုရင်ဝိပါကပစ္စည်းဆိုရင်ဘာကိုကောက်တယ်လဲဒီမှာရေးထားတယ်စိတ်နဲ့စိတ်တသိက်ကိုကောက်ရမယ်ဟုတ်ပြီနော်ဒါဆိုရင်စိတ်စိတ်တသိက်ဖြစ်တဲ့အတွက်ကြောင့်ယုတ်အကြောင်းတရားလားနာအကြောင်းတရားလားနာအကြောင်းတရားဒါကိုဥပမာပေးရင်သူအကျိုးပေးပြီးရင်ပြီးသွားပြီဖြစ်တဲ့အတွက်ကြောင့်အကျိုးဖြစ်လာပြီးရင်ပြင်လို့မရတော့ဘူးပြင်ရမှာအကြောင်းပြင်ရမှာလားအကျိုးပြင်ရမှာလားဆိုပြင်ရမှာအကြောင်းသာပြင်ရမယ်အကျိုးပေးပြီးသွားရင်ပြင်လို့မရအောင်တရသည်သီးသွားပြီးအဲ့ဒီတရသည်ကိုကြိုက်ကြိုက်မကြိုက်ကြိုက်စားကျင်စားမစားကျင်ပြစ်ထားလိုက်ဒါပဲရှိမှာပဲမစားလဲပုတ်သွားမှာပဲသဘောပဲရှိမယ်ဟုတ်ပြီနော်အဲထိုနည်းတူစွာပဲအဲ့ဒီအကြောင်းကိုပြင်လို့မရတော့ရလာတဲ့တရသည်ကရင်ခွဲသည်ဖြစ်နေတယ်မကြိုက်လဲမရအောင်ရင်ခွဲပြင်ဆိုင်ရင်ခွဲသည်ပဲစားရမှာပဲစိန်တစ်လုံးပြင်ဆိုင်စိန်တစ်လုံးသီးစားရမှာပဲဟုတ်တယ်လားကျဲရင်ငါပင်စားရင်စားရင်ကျဲရင်ငါသီးပဲစားရမှာပဲတံမြာပင်စားရင်တံမြာသေးစားရင်တံမြာသီးပဲစားရမှာပဲအဲ့ဒါမကြိုက်ဘူးတံမြာသီးကခြင်လိုက်တာလို့သွားပြီးအပြစ်မဆိုရင်စားရတဲ့ခြင်မျိုးစားရင်ခြင်သီးစားရမယ်ခါမျိုးစားရင်ခါသီးစားရမယ်ဒီတဘာဝမှတ်ထားရင်သူကရင့်မဲ့ပြီးသွားရင်ဘာမှပြင်လို့မရတော့ဘူးဒါကြောင့်ဥပမာမှာရင့်မဲ့ပြီးတော့တစ်သည်တဲ့ပြင်လို့မရတော့ဒါပဲဒါကြောင့်အကုသို့လှုပ်ထားပြီးရင်အဘောကံမအကုသို့လှုပ်ထားရင်ဒီဘက်မှာအကုတလဝိဘဲကျင်းတည်လာမှာပေါ့ကုသို့လှုပ်ရင်ကုသို့ကံလာမှာပေါ့ဒါကြောင့်ဒွိဩမကကုသို့ကံလှုပ်ရင်ဒွိအကျိုးပေးမှာပေါ့အဆော်ရီဒွိဩမကကံလှုပ်ထားမယ်ဒွိဥက္ကဋ္ဌကံလှုပ်ထားမယ်တိဩမကကံလှုပ်မယ်တိဥက္ကဋ္ဌကံလှုပ်မယ်ဒီဟာတွေသူ့အနေနဲ့သူအကျိုးပေးမှာမဟုတ်ဘူးလားသူကအကုန်လုံးကိုကောက်ထားတဲ့အတွက်ကြောင့်လောကုတ္တရာကုသို့လှုပ်ရင်လောကုတ္တရာဝိဘက်လာမှာပဲဒါကြောင့်ဒီနေရာမှာကုသိုလ်အကုန်ကောက်တယ်ဆိုတာသတိထားလောကုတ္တရာကုသိုလ်ပါထားတဲ့ကမ္မတော့ဒါကြောင့်ဝိပါကမှာလောကုတ္တရာဝိဘက်မပါဘူးလားဟိုဘက်တုန်းကအာသေးဝနတော့ကလောကီပဲပါတယ်ကမ္မမှာအကုန်ပါတယ်
မယောကြည်ဒါဆိုရင်ကာမပစ္စည်းမှာလောကုတ္တရာကုသိုလ်၄ပါးဆိုရင်ဝိပါကပစ္စည်းမှာလောကုတ္တရာဝိဘက်၄ပါးလာမှာပေါ့သောတာပတ္တိမဲ့ဆိုရင်သောတာပတ္တိဖို့အရဟတမဲ့ဆိုရင်အရဟတဖို့အရဟတမဲ့သည်ကာမအရဟတဖို့သည်ဝိပါကဒါပဲဝိတဝိစာရပိတိဒုက္ခဧကဂရတိဟူသောဇံငါ၅ပါးနှင့်တကွာဖြစ်သောသောတာပတ္တိမဲ့လို့ပြောရင်ဝိတဝိစာရပိတိဒုက္ခဧကဂရတိဟူသောဇံငါ၅ပါးနှင့်တကွာဖြစ်သောသောတာပတ္တိဖြစ်လာမှာပေါ့အာဂါဒနိသယရဏကုသိုလ်သည်လို့ပြောရင်ကမ္မကအာဂါဒနိသယရဏကုသိုလ်သည်ဆိုဝိပါကအာဂါဒနိသယရဏဝိဘက်ပေါ့မြင်လားလဲမသိပါဘူးဓမ္မမိတ်ဆွေတို့သဘောပါအဲ့ဒီလိုမြင်ထားမှာအာကုသိုလ်စေတနာ12ပါးသည်လို့ပြောရင်ဝိပါကကဘာလာမလဲအာကုသလဝိဘက်စိတ်9ပါးကိုဆွဲထုတ်မှာပေါ့ကာမကမဟာကုသိုလ်စေတနာ10ပါးသည်လို့ပြောရင်ဝိပါကအာဟိကုသလဝိဘက်10နဲ့မဟာဝိဘက်10လာမှာပေါ့ရူပကုသိုလ်9ပါးသည်လို့ပြောရင်ရူပဝိဘက်9ပါးလာမှာပေါ့အဲ့ကောကို apply လုပ်ပြီးတော့နားလည်ပြီနော်ကဲဒါဆိုရင်နောက်ထပ်နံတစ်ခုရှာလိုက်ဇာနာပစ္စည်းဇာနာပစ္စည်းဆိုတာဇန်ဆိုဒီမှာပြီးပြမသင်ခဲ့တယ်ဇန်ဆိုဒီမှာအာယုန်တစ်ခုပေါ်မှာအထူးမြဲမြံစွာစူးဆိုင်ရှုမြတ်တဲ့တရားလို့ခေါ်တယ်ဆိုင်ဆိုင်စူးစူးအထူးမြဲမြံရှုအားတန်ဇန်ဟုခေါ်တဲ့ဖြစ်တဲ့အတွက်ကြောင့်ဇာနာပစ္စည်းမှာ definition ကိုပြောရင်ကဲ့၍ရှုတတ်သည်ဖြစ်၍ကျေးဇူးပြုတတ်သောတရားတဲ့ဟုတ်လားကဲ့၍ရှုတတ်သည်ဖြစ်၍ကျေးဇူးပြုတတ်တဲ့တရားတဲ့တရားကိုတရားအနေနဲ့တရားကိုကြည့်လိုက်တဲ့အခါမှာဇန်ဇာနာပစ္စည်းဆိုတာဇန်ပဲဇာနာပစ္စည်းဆိုတာဇန်ကိုကောက်တယ်ဒါပေမဲ့တရားကိုကြည့်ဇန်ကောက်တာမဟုတ်ဇာနင်ခုနှစ်ပါတဲ့ဒါတရားကိုကြည့်တရားအနေနဲ့ပြောရင်ဇန်ဇန်လို့ပြောရင်ပထမဇန်ဒုတိယဇန်တတိယဇန်သရုတ်ထဇန်ပြင်းစမဇန်အကုန်ရှိမယ်ဇာနေဇာနေဆိုတာဇန်ဤအင်္ဂါအစိပိုင်ဇာနာဇာနာပစ္စယောဇာနာပစ္စယောပါဠိကိုမြန်မာမှုပြုလိုက်တော့အသက်တင်လိုက်တော့ဇန်ပေါ့ဇံဆိုတာအာယုန်တစ်ခုကိုအထူးမြဲမြံစွာစူးစိုက်ရှုမှတ်တဲ့သဘောဇံဖြစ်ဖို့ဆိုတာခန္ဓာကိုယ်ကြီးဖြစ်ဖို့ခေါင်းလက်ခြေအစရှိတဲ့ကိုယ်အင်္ဂါတွေပေါင်းမှကိုဖြစ်တယ်ဇံတစ်ခုဖြစ်ဖို့ဘာတွေပေါင်းရမလဲဆိုရင်ဇံအင်္ဂါတွေပေါင်းရမယ်ဇံအင်္ဂါတွေပေါင်းမှဇံဖြစ်တယ်ဒါဆိုရင်ဇံအင်္ဂါကိုပြောရင်ပါဠိလိုပြောရင်ဇံငါဇာနအင်္ဂါဆိုတာမြန်မာလိုပြောထားတာပါဠိလိုပြောရင်အင်္ဂါဇာနနဲ့အင်္ဂါပေါင်းလိုက်တော့ဟရိအပေါင်းလေးကိုဖြုတ်လိုက်ရင်အဲ့ဒီအဆိုတဲ့တရာလေးကဟရိနငယ်မှာလာပြီးတော့ကတ်လိုက်တယ်လို့ပဲခက်လွယ်လွယ်ပြောကြဆိုပေါ့နော်လောလွယ်စေဒီလောက်ပဲပြောမယ်တကယ်တော့နငယ်လာနလားဆိုရင်နဒါနငယ်လားနလားဆိုနနငယ်ဆိုရင်ဒါကပါဠိတရာတက်နေတဲ့သူတွေရှိလို့နည်းနည်းပြောမလို့နငယ်ဆိုရင်သူကဘီနလို့ပြောရင်နငယ်မှာအတရပေါင်းထားလို့နကာကြီးနဲ့ကတူလားဒါတွေပြောနေမှမသိကာကြီးနဲ့ကတူလားတူဘူးကာကြီးရကာကြီးဘီအတန်မပေါင်းကလို့ပြောရင်ကာကြီးပြီးနဲ့အတရာပေါင်းထားတာကာကြီးနဲ့ကာနဲ့မတူကာကြီးရကာကြီးကာလို့ပြောရင်ကာကြီးပြီးမှအတရာလာပေါင်းထားတာတော်ပြီအဲ့ဒါဆိုရင်ခုဒါလီနငယ်လာနလာဆိုနနဆိုတဲ့အတွဲကြောင့်နငယ်မှာအတရာပါဒီမှာအတရာနှစ်ခုရှိရင်တစ်ခုခြေလိုက်တဲ့အတွဲဒါတင်ထားတဲ့သူတွေအတွဲဒါဆိုရင်အခုဇာနနဲ့အင်္ဂပေါင်းလိုက်တဲ့အခါကျတော့အဲ့ဒီအလေးကဒီမှာလာပေါင်းလိုက်တဲ့အခါအပြောက်သွားတယ်ဒါဆိုရင်ဘာဖြစ်သွားလဲဆိုဇာနင်္ဂဒါကြောင့်ဇာနနဲ့အင်္ဂပေါင်းလိုက်တော့ဇာနင်္ဂဇာနင်္ဂဆိုတာကိုအပေါ်ထားအတူကပြောလိုက်တော့ဇာနင်
ဒါဆိုရင်ဇာနင်းဆိုတာပါလေဇန်အင်္ဂါဇာနင်းဆိုတာဇန်ဤအင်္ဂါအင်္ဂါဆိုတာပါလေအရေးကြီးသောအစိတ်အပါဇန်ဆိုတာပါလေအာယုံတစ်ခုပေါ်မှာအထူးမြဲမြံစွာစူးစိုက်ရှုမှတ်တာကိုဇန်လို့ခေါ်တဲ့အတွေ့အဲ့ဒီလိုစူးစိုက်တဲ့ဇန်ဖြစ်ဖို့အရေးကြီးသောအစိတ်အပိုင်းကိုဇန်အင်္ဂါဇာနင်လို့ခေါ်တယ်။အဲ့တော့စူးစိုက်ရှုမှတ်တဲ့အတွေ့အရေးကြီးတဲ့အစိတ်ပိုင်းမှာစူးစိုက်ရှုမှတ်ခြင်းအဆင့်ကိုမရောက်ခင်အာယုတစ်ခုပေါ်မှာအထူးမြဲမြံစွာစူးစိုက်ရှုမှတ်တော့ဇန်ခေါ်တယ်ဆိုတဲ့အတွေ့အဲ့ဒီအာယုံပေါ်စူးစိုက်ခြင်းအဆင့်မရောက်သေးခင်အဲ့ဒီအာယုံပေါ်ရောက်အောင်တင်ပေးတာကိုဝိတ္တလို့သုံးတယ်။အဲ့ဒီအာယုံကိုစူးစိုက်နိုင်ဖို့ဝိတ္တတင်ပေးလိုက်တဲ့ဝိတ္တစေတသိက်တင်ပေးလိုက်တဲ့အာယုံကိုကပ်ပြီးတော့သုံးသက်ဒါကိုကြတော့ဝိစာရလို့သုံးတယ်။ဝိတ္တကတင်ပေးဝိစာရကသုံးသက်ပေးခြင်းအပြင်အဲ့ဒီအာယုံလေးပေါ်မှာမစူးစိုက်နိုင်သေးပေမယ့်တော်တော်ရောက်လာပြီဖြစ်တဲ့အတွက်ကြောင့်အဲ့ဒီအာယုံလေးကိုကျေနပ်နေတာကိုပီတိလို့သုံးတယ်။အဲ့ဒီဝိတ္တတင်ပေးတဲ့အာယုံမှာပဲကျေနပ်ယုံနေမကဘဲနဲ့ချမ်းသာလာတာကိုဒုက္ခလို့သုံးတယ်။နောက်ဆုံးအဲ့ဒီဝိတ္တတင်ပေးလိုက်တဲ့အာယုံကိုစူးစိုက်ရှုမှတ်သွားရင်ဧကဂရာလို့သုံးတယ်။ဒါဆိုရင်ဧကဂရာဆိုတာအာယုံပေါ်မှာစူးစိုက်သွားတာဖြစ်တဲ့အတွက်ကြောင့်ဧကဂရာဆိုတဲ့အင်္ဂါလေးရမရမချင်းသွားဝိတက်ကနေစပြီးဧကဂရာအထိသွားတဲ့အတွက်အဲ့ဒါကိုဇန်အင်္ဂါ၅ပါးမှာစူးစိုက်ခြင်းအဆင့်ကိုရောက်တာဒီဘယ်စေတသိက်ကြမှာလဲဆိုဧကဂရာကြမှာစူးစိုက်တဲ့အတွက်ဧကဂရာဆိုတာဇန်လို့ခေါ်တာဧကဂရာဇန်လေးရဖို့ဘယ်ကနေစဝိတက်ကစထားရင်အဲ့ဒါကိုပထမဇန်ဝိစာရကစသွားရင်ဒုတိယဇန်ပီတိကစသွားရင်တတိယဇန်ဒုက္ခကစသွားရင်သရုတ်ထဇန်ဥပိ္ပခာဒုက္ခနေရာမှာဥပိ္ပခာအစာထိုးပြီးတော့နှစ်ခုသွားရင်ပြင်စမဇန်လို့ခေါ်တယ်ဆိုပြီးတော့စိတ်ပိုင်းမှာဇန်၅မျိုးပထမဇန်ဒုတိယဇန်တတိယဇန်သရုတ်ထဇန်ပြင်စမဇန်ပထမဇန်လို့ခေါ်ရင်ပထမဇန်ဆိုတာစိတ်လားစေတသိက်လားပထမဇန်ဆိုရင်စိတ်လားစေတသိက်လားပထမဇန်ဟဲ့လို့ပြောရင်စိတ်လားစေတသိက်လားကုဒမမိတ်ဆွေတွေဆရာမလေးသင်နိုင်လဲအဲ့ဒါအတန်တန်လဲပြောပြပါတယ်အခုလဲဘလောက်များနားလေလေလို့ဖြတ်ဖြတ်မေးနေတာပထမဇန်ဆိုရင်စိတ်လားစေတသိက်လားအဲကိုချင်းချင်းဟလာဟိုးစင်နဲ့တွေ့တဲ့ဓမ္မမိတ်ဆွေတွေနဲ့အခုတင်တဲ့ဆရာမနဲ့ချင်းချင်းမေးတာဘယ်တင်နှန်းကလဲဓမ္မဗျူဟာကဘယ်သူတင်နေတာလဲဆရာမတော်ခင်လှတင်ဘယ်တော့ကတင်နေတာလဲโอ้နှစ်တီတဲ့อ่ะခုမှတက်တာလားဟုတ်ခုจาပြီအဲ့ဒါကိုမေးလိုက်မယ်ဇန်ဆိုတာစိတ်လားစိတ်တည်းလားဆို get mountain mountain ဟမ် get mountain mountain ဖြစ်နေလို့ရှိရင်သူများတွေကဒိုးဒိုးထောက်ထောက်ကိုမဖြစ်နေတဲ့အတွက်သူတို့စာမရအောင်ဆိုတာသိတာလားအခုလဲဆရာမကကိုယ်ချင်းချင်းမေးတာသူများမပါဘူးကိုယ်ချင်းချင်းမေးတာဇန်ဆိုတာစိတ်လားစိတ်တသိက်လားလို့ပြောရင်ဇန်ဆိုတာဧကဂရာရောက်မှဇန်လို့ခေါ်တယ်အာယုံပေါ်မှာစူးစိုက်တာကိုခေါ်တယ်ဒီအာယုံတစ်ခုပေါ်မှာအထူးမြဲမြံစွာစူးစိုက်ရှုမှတ်တာကိုစိုက်စိုက်စူးစူးအထူးမြဲမြံရှုအားသင်ဇန်ဟုခေါ်တဲ့လို့လည်းပြောထားတယ်အဲ့ဒီအာယုံတစ်ခုပေါ်မှာတခြားမပြောတော့ဒီအာယုံမှာကပ်ပြီးတော့စူးစိုက်နေတာကိုဇန်ခေါ်တယ်အဲ့ဒီအာယုံပေါ်ရောက်အောင်ကပ်ပြီးတော့စူးစိုက်တဲ့အဆင့်မရောက်ခင်တင်ပေးတဲ့အဆင့်ကိုဝိတက်ပြောခဲ့ပြီးဟိုတော့ကလည်းတင်ပြီးပြီတင်ပေးတဲ့အာယုံကိုလိုက်သုံးသက်နေတာဝိစာရဝိတက်တင်ပြီးတော့ဝိစာရသုံးသက်တဲ့အာယုံကျေနပ်ရင်ပီတိချမ်းသာရင်ဒုက္ခစူးစိုက်သွားရင်ဧကဂရာအဲ့တော့ဧကဂရာအဆင့်ရောက်ရင်
zan lo kho de widaka sa pi do ekagara so yin a la patama zan lo kho de widaka go phe lai pi dutiya pitiya ne wisara ga sa pi ekagara so yin dutiya zan pitiya sa pi ekagara so yin tatiya zan dukkha ga sa pi ekagara so sadautha zan dukkha niya ma upikha pyaung twa pi do ekagara so twa yin a la pisana zan kho de pyo pi pi pyo pi pi kuna le nin pyo tha la Tajang, San Sura, Panam Yoshi, the Levioi, but Temes and Dudias and Dadias and Zerotas and Bissimas and Am Yoshi de Hola, a good Tama, me later. San Sura, say la, say the day la. Sammy, when we're going to let take a B, B, P, let P get a B, B. San Sura, the man say law, say the day law.Say la, say the day la. Say the day bo. But I'm as answer, say la, say the day la. Nyang it. But I'm as answer, say la, say the day la. Anding it. That good little quamant honey.But him as I say last day, the day, the pill of a pill of the got to look at how a lot of the man, Jim go to my bazaddy, well, like genia. But him as I say last day, the day, la. Oh, my guma, toabo, my child. But him as I say last day, the day, la. Say the day, boys, and so I say last day, the day, la, say the day, yea, yea, yea. But him as I say last day, the day, la, say the day.Say that they beneba, a ye did say that they beneba, bound her, a lingava, bound her, a zanging on others, a darable. We de we sara be di duca, egagara di hudo, zanging on ava need a guap ye do, ruba betemezan. Hobula. That's what Zanzura say la, say that they la. Say that they, yea, yea, be a goody, my point of point, be say, oh, Malone.Sansura say la, say the day la. Say the day. Betemezan, Samanem Yoshi the Lizzo, Nam you. Betemezan, Dudias and Dadias and Zerotas and Bissemezan. San the coop shippo, Betemezan the coop shippo, a yeji de ink up and a bar bounty. Naba, that's all. Betemezan his, so he's saying a naba. Dudias and so in Leva, a little mea, ma, cooty, ma babula.他所以不他妈人呢不他妈人路标也是的对山也记得山应该阿爸帮他也记得应该阿爸的车是的对的来帮嘛。而你不他妈人太的山应该阿爸呢帮他的不他妈人呢心里的谁够嘛不他妈人谁路靠的。他讲山呢山谁。To the la, sura, samuari, ting e bibi. Siaman yale, pinija, b. Zan ne zan say, to the la, lu, kale, dua, meji. Zan sura, dalone, zan say, so, nalo, zan ne say, ne, bound hara. Tajan, zan ne zan say, to the la, lu, kale, dua, mele, madu, epsu, mabo, amaya, mabe. Zan ne zan say, madubu. Zan so da.I own the Kubo, my two Yemias are suicide needed, the ball. And he suicided the ball in it. She needle say go ma, San say look horde. That down San Sura San so di ma teleara, say say suzu, a two Yemian shoe, other San who called the dead. And he looks suzu says I shoot it, San who called the dead, ma, but him as San look called the dead ah. Suicide down. He did it in Abnebali.阿爸，土地阿生皮婆，篱笆，地里阿生沙地边，都包包来着。他说：“伊不他妈生呢，先到水果，不他妈生水。土地阿生呢，先到水果，土地阿生水。边什么生呢，先到水果，边什么生水。他讲哩，固定个 BB， 昂个 BKB， 不他妈是用表你了，谁摆你？”Say that they buy me, but gay mine, allow, do the as in a let on get BB,
Guderia says, Tinese Dumia. Tinese Dumia, Drema, but Mazi, I'll be there down, Duria say, I'll be there down, and she the Lube. A good don't buy low, go buy low, don't say low, I'll be low. Diga Jori let on be low, widow did let on be low, say Arabian lonely to relay she the coolo may lie. A la twigane, wigane, and machine it, a go de care, machibus or a bonita, mobula. The mammy she wrote out. Well, she be a bit de me bure as a carim or coolo at chat lady, she need it. Coolo machine, yowly. And I'll go send a jibo, go out, I'll get bima, say Arabian low la, biro, good gabian not on it, say a man thing will be a not on. Kudi dinia doing it, it is really a mamma de busatinia. Tabida, jibida, lua, pear, chay, mimi, talkanepsinayama. Go go and say, I've been loaded to a riluma, Maji Lucien, Tunia, Blue Nali, and Shimleno. A boy am a shin dwine. Go lesson gave beer to a boy am a tad dwine. Tomorrow down Maji Nala. Go you tarry dowing up, Yandy be met, say, I dowing. Go a cup of book, catch a shaggy low bidog, go a read deliver be line, go to my maid sweetie, go be laded to a ye change your mabby ball. Or a pee on Josiah me. Tobo about the la, to my journey to Arabi. Could you not think being it? I read a tape, very bad, mammy swimming. That's out. Go, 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 I'll be dwabi. Now say around Pinavy, so we don't. They be all go, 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 Danny be Matineo, Pierzi Aron, Jamaru Lemata, they could eat Piero. Sarori would be ending a goose way, may la soon and they need a sarori, a myai bola. Even I as a logianly, good internet kidjimali, logianly, Pesse Aro then are not on chinely. Priya by Jumala. Padiba by a low secondi bed not homala. Sari patch in the la. They are in Naji in the la. Thin any Dutch in the la. Good, pray the mime. A good chay it. A Joe Jesuwe. The Facebook day, Barrio Tony day, Internet day, Dario Tony, bro, the Chari in a chain gong dare do ye. And I'm your lady, Jan, you dare do ye. Guadali met mammy swimming. Passia, Saudi let the bony way. Tamakose dema, who are Luletti be that Diaz, who let the be that the gate head ever won't be in Kubama Matadini. A riboa in a riche dangoan, go out to him and Wamali. Matu tefuno, the matama bioni, Adi Tabe. Can you Zanzora bale me? Talking him here. Zanzora say lasses the late la dema me, Jamashi at Chila be. Taja Zanzora San ingari bauma, San Lutone at Dre. San nap, you see you hoying. San ingari bound hara. San ingari go bali lubio in sana ingas redreta. San in lukori. A yejida dingin lu arau chi la bida. San in the benevashi the lesser. But tamazi say by love he duame du duagere duga. San inga nava vetitari. A cosa, tetia sempituari. Tetia zin ye goop. Be see by it, a shima, the most see by it, then be dwabi. The most see by made the god thing a hammer, san in conabas or thing yard. San in conabar means san in god conababe. San in conabao ye dread balu me ye, san in conabadi body lay. We de zani, we sara zani, be de zani, duca zani lum laro. Riniama, Bab Yangdwale, so ye. Tomorrow, say by no one, do car egagra dwari. A coo, the most see by jarre a kajai. We de zani, we sara zani, be de zani, dominata zani, dominata zani, ubika zani, egagra zani, bao zani, conabaya e. Ningayama. Who better don't want to car, Luigi? Say, Ama, Seropiaga. Sanning Ujire, Tima. Do mayas, Ujitali. Tasui, do mayas, Redre. Dineama, Baneva, mayaules, do mayas, Redon. Do dinea, the Babos and a yitala. Do mayas, Redre. Doka, Widenane, Duka, Widena, mayapu. So, Dominata Zani, Dominata Zani, Ubika Zani, Luji Tade, Etre, Tadi, Pani, Nejitara, Lesui, Widanani, Nejitara, Mobula,
ဘာဝေဒနာလဲဆိုရင်ကိုယ်စိတ်အားဖြင့်အစိုးတရားခံစားတဲ့ဣန္ဒြိယဗေဒာနည်းအရာဝေဒနာ၅ပါးကိုရေးထားတာမဟုတ်ဘူးလားအဲ့ဒီအဲမှာဒုက္ခဝေဒနာနဲ့ဒုက္ခဝေဒနာဆိုတာခန္ဓာကိုယ်နဲ့ပတ်သက်တဲ့နှစ်ခုဖယ်လိုက်တဲ့ဒါဆိုရင်ဒီအရဖယ်လိုက်ရင်ဘာရမလဲသောမနတဇာနိဒောမနတဇာနိဥပိ္ခာဇာနိဆိုစိတ်နဲ့ပတ်သက်တဲ့ခံစားချက်၃ခုထဲတဲ့ဒါဆိုရင်ဇာနင်ခုနှစ်ပါးဆိုတာဇံရဲ့အရေးကြီးသောအင်္ဂါအစိတ်အပိုင်းခုနှစ်ပါးကိုကောက်တဲ့နေရာမှာပြန်ရေတွေ့ရင်ဝိတ္တဇာနင်ဝိစာရဇာနင်ပီတိဇာနင်သောမနတဇာနင်ဒောမနတဇာနင်ဥပိ္ခာဇာနင်ဧကကတဇာနင်ဘောင်းဇာနင်တရားခုနှစ်ပါးတရားကိုကောက်ပါမတူးနော်တရားကိုကောက်ပြီဆိုရင်ဝိတ္တဇာနင်သည်ဝိတ္တတရေကိုဝိสารဇာနင်သည်ဝိสารတရေကိုပီတိဇာနင်သည်ပီတိတရေကိုသောမနတဇာနင်ဒောမနတဇာနင်ဥပိ္ခာဇာနင်သည်ဝေဒနာစေတသိက်တရေကိုเอกကရာဇာနင်သည်เอกကရာတရေကိုတရားအားဖြင့်ခုနှစ်ပါးတရေကို၅ပါးဘာလို့တင်နေလဲဆိုရင်ဟိုဘက်ပစ္စယနိဒေသကြရင်ဇာနင်တရားခုနှစ်ပါးလို့ကောက်မှာမဟုတ်တော့ဇာနင်တရေကို၅ပါးလို့ကောက်တော့မှာဇာနင်တရေကို၅ပါးဆိုတာဘာလဲဝိတေဝိสารတရားလို့တရေကိုလို့ပြောတဲ့အတွက်တရေကိုရဲ့နောက်မှာဇာနင်နေမဲ့ခင်နေဟိတ်တွေမပါရအောင်စိတ်လားစေတသိက်လားယုတ်လားနိဗ္ဗာန်လားဆိုတဲ့ပရမတ်၄ပါးနာမည်ပဲပါမယ်။ဒါကြောင့်ဝိတ္တဇာနင်ဆိုတာတရားဝိတ္တတရေကိုဆိုတာတရေကိုဝိတ္တတရေကိုဆိုတာစေတသိက်နားလည်လားဒါဆိုရင်ဝိတ္တဇာနင်ဝိสารဇာနင်ဒီဘက်ကတရားတွေဆိုသွားရင်ဇာနင်တရားခုနှစ်ပါးတရေကိုကောက်ရင်ငါပါဇာနင်တရေကို၅ပါးကိုပြောပါဆိုရင်ဝိတ္တစေတသိက်ဝိสารစေတသိက်ပီတိစေတသိက်ဝေဒနာစေတသိက်ဧကကရာစေတသိက်မြင်ရမယ်စူးစိုက်ခြင်းအဆင့်ဇံအဆင့်ကိုရောက်သွားတာဘာပါမှခေါ်လို့ရလဲဆိုဧကကရာမပါသေးသေး၍ဇံလို့ခေါ်လို့မရဒါကြောင့်စေတသိက်ပိုင်းကိုသင်ပေးတဲ့ဆရာဆရာမအများကဇံမိရသောစေတသိက်လို့သံဃာမိကုန်းနေမှာပုစ္ဆကဆရာတော်တွေဆွဲထုတ်ရင်ဧကကရာစေတသိက်ပဲကောက်ရတယ်။ဧကကရာစေတသိက်ဒီဇံမိရတဲ့စေတသိက်တမာတိအမိရတဲ့စေတသိက်သဘောပေါက်ရမယ်။နားလေပြီနော်။ဒါဆိုရင်ဧကကရာဆိုတဲ့ဇံအဆင့်ရောက်တဲ့နေရာမှာဝိတ္တအကူညီနဲ့စခဲ့ရရင်အဲ့ဒီ၅ပါးပေါင်းရင်ဘာလို့ခေါ်လဲ။အဲ့ဒါပထမဇံလို့ခေါ်တယ်။ဝိတက်ကိုမပါတော့ပဲဝိสารကစရင်ဒုတိယဇံလို့ခေါ်တယ်အဲ့ဒီလိုသဘောပေါက်ရမယ်နားလည်လားအဲ့တော့သမုတ်စည်းပိုင်းမေခွန်းမှာတော့ကကြတော့ဇာနင်တရားခုနှစ်ပါးဇာနင်တရားခုနှစ်ပါးမှာသောမနတဇာနင်ဒောမနတဇာနင်ဥပိ္ခာဇာနင်အတိပ္ပယ်ပြောရင်သောမနတဆိုစိတ်ချမ်းသာနေတဲ့ခံစားမှုဒောမနတဆိုစိတ်ဆင်းရဲနေတဲ့ခံစားမှုဥပိ္ခာဆိုစိတ်အသင့်တင့်ခံစားမှုဒါဆိုရင်အသေးကွဲတခြင်းကိုဆွေးဆွေးမြင့်မြင့်ဆိုနေသူကိုဇံဝင်စားသူခေါ်နိုင်ပါသလားတဲ့ဒါသမွေမေကွန်းအသေးကွဲတခြင်းကိုဆွေးဆွေးမြင့်မြင့်တီးဆိုနေသူတဦးကိုဇံဝင်စားသူခေါ်လို့ရသလားလို့ပြောရင်အခုဒီနေရာမှာသင်နေတာဇာနင်တရားခုနှစ်ပါးဆိုတာအကုသိုလ်တွေရောကုသိုလ်တွေရောအကုန်ပါတယ်မကောင်းတဲ့အာယုံမှာစူးစမ်းရင်အကုသိုလ်ဇံကောင်းတဲ့အာယုံမှာစူးစမ်းရင်ကုသိုလ်ဇံလို့ခေါ်စမည်။ဒါဆိုရင်အသေးကွဲတခြင်းကိုဆွေးဆွေးမြင့်မြင့်ဆိုနေသူကိုဇံဝင်စားတယ်လို့ခေါ်လို့ရသလားဆိုရင်ခေါ်လို့ရတယ်ဖြစ်မှာ။ပိုကတောင်းနေတဲ့လူတယောက်ငားများနေတဲ့လူတယောက်အဲ့ဒီငမြန်းတန်ကိုပဲစူးစိုက်နေတယ်ဇံခေါ်လို့ရလားရတာပဲ။ဝတ္ထုစာအုပ်တစ်ခုနော်ဟိုပြောဝဲသေးဖို့သဲသိရင်ဖို့ဝိထုကိုမိုးလင်းဟလာမိုးလင်းပေါက်တဲ့အထိဖတ်နေတာရောဇံခေါ်လို့ရလားရတာပဲလူသက်လက်နဲ့ထုတ်လုံနေတဲ့ဇံခေါ်လို့ရလားရအဲ့ဒါတွေအကုန်လုံးကမကောင်းတဲ့ဘက်မှာသွားရင်အကုသိုလ်ဇံပေါ့ကောင်းတဲ့ဘက်မှာသွားနေရင်ကုသိုလ်ဇံဆိုဟိုးစိတ်ပိုင်းတော့ကတင်ခဲ့တဲ့
ဝိတဝိစာရပီတိဒုက္ခဧကဂရဆိုတာကကုသိုလ်တွေမှာရှင်နဲ့တောပနစိတ်တွေမှာရှင်နဲ့ရူပကုသိုလ်ရူပဝိဘက်ရူပကရိယာလောကုတ္တရာကုသိုလ်လောကုတ္တရာဝိဘက်ဆိုရဲမက်တေဖို့တွေမှာရှင်နဲ့ဟာတွေကကုသိုလ်ဇန်နေတော့ဝိဘက်ဇန်နေပေါ့အခုဥစ္စာကရောနေတယ်မိတ်တကဆိုတဲ့အတွေ့အကြောင်းရောပြုတ်နေတဲ့အတွေ့အကုသိုလ်ဇန်နေရောကုသိုလ်ဇန်နေရောပါတယ်ဒါဆိုရင်အတဲခွဲတဲ့ချင်းကိုဆွေဆွေမြေမြေစိုးနေတဲ့ခါမှာသူဆွေးစရာအာယုံပေါ်မှာသူစူးဆိုင်တော့ဧကကတာအဲ့ဒီမှာပါတဲ့ဇန်ငါတွေကိုပြောပါဆိုအဲ့ဒါတယုတ်တွေမကြေတဲ့သူအဲ့ဒီမိကောမဖြေနိုင်ဘူးအတဲခွဲတဲ့ချင်းကိုဆွေဆွေမြေမြေစိုးနေတဲ့သူမှာအဲ့ဒီအတဲခွဲစရာအာယုံပေါ်မှာတင်ပေးနေတဲ့ဘာလဲပါတယ်လဲဆိုရင်တင်ပေးနေတဲ့ဝိတက်လည်းပါတယ်အဲ့ဒီတင်ပေးနေတဲ့ဝိတက်လည်းပါမယ်အဲ့ဒီအတဲခွဲစရာအာယုံကိုသုံးတန်နေတဲ့ဝိစာရာပါမယ်ဆွေဆွေမြေမြေစုံနေတာဖြစ်တဲ့ကြောင့်စိတ်ကမချမ်းသာတော့ဒေါမနတာပါမယ်စူးစားရင်ဧကဂထာပါမယ်အဲ့ဒီအချိန်မှာပီတိပါမလားဆိုတာသူ့ရဲ့တယုတ်ကိုစဉ်းစားရင်ပီတိစေတသိက်တိဒေါမနတာသရုဋ္ဌဇံ၁၁ပါးကျင်တော့ဒေါမနတာတဟဂုတ်စိတ်၅၁ပါးပဲရှင်တဲ့အတွက်ပီတိစေတသိက်တိဒေါမနတာတစ်မျိုးပဲရှင်တယ်ဒေါမနတာတို့ဥပိ္ခာတို့မပါတဲ့အတွက်အသေးခွဲတခြင်းကိုဆွေဆွေမြေ့မြေ့တီးဆိုနေသူတဦးမှပါဝင်နေတဲ့ဇန်အင်္ကာတွေကိုပြောပါဆိုရင်ဝိတက်ကေဝိစာရရေဒေါမနတဇာနေရေဧကခရဇာနေဇာနေ၄ပါးပဲတွားမယ်သဘောပေါက်တယ်လားအေးပျော်ရွှင်စရာကိစ္စတွေပေါ်မှာစူးစိုက်နေတဲ့သူဆိုရင်ပါဝင်တဲ့ဇန်အင်္ကာတွေကိုပြောပါဆိုပျော်ရွှင်နေတဲ့အတွက်ကြောင့်ဒေါမနတဖြစ်နေပီတိပါသွားမှာပဲအတိအတိစိတ်မပျော်မရွှင်စိတ်တည်တည်ငြိမ်ငြိမ်နဲ့တွားနေတဲ့သူဆိုလို့ရှိရင်ကောဆိုဝိတက်ဝိစာရပါမယ်စိတ်တည်ငြိမ်နေတယ်ဆိုတော့တော့လဲမရှိတော့ဥပိ္ခာဆိုပီတိမပါပြန်အဲ့ဒီပုံစံနဲ့တွားလို့ရတယ်ဒါသမွေမေခွန်းနေဒါဆိုရင်ပြောကျင်တာကအခုတွားတာဒီသည်ဇာနေခုနှစ်ပါးကိုပြောနေတဲ့အတွက်ဇာနေဆိုတာဇန်အင်္ကာဇန်ရဲ့အရေးကြီးသောအစိတ်ပိုင်းဆိုဇန်မှာကုသိုလ်ဆံလည်းရှိတယ်အကုသိုလ်ဆံလည်းရှိတယ်အကုသိုလ်ဆံကုသိုလ်ဆံရဲ့အရေးကြီးသောအစိတ်အပိုင်းကိုပြောတဲ့အတွက်ဇာနင်ခုနှစ်ပါးဇာနင်ခုနှစ်ပါးကိုတရေကိုကောက်ရင်တရေကို၅ပါးမြင်နေနော်ဘာတရေကိုတွေလဲဝိတေဝိစာရာပီတိဝေဒနာဧကကတာစိတ်လားစေတသိက်လားမေးပြန်ပြီဇာနင်ဆိုတာစိတ်လားစေတသိက်လားစေတသိက်ဇံဆိုတာစိတ်လားစေတသိက်လားစေတသိက်ပထမဇံဆိုတာစေဇံအင်္ဂါထိုက်တဲ့စေတသိက်ဘယ်နှပါပေါင်းထားတာလဲ၅ပါးပေါင်းတာဒါကြောင့်ဇံအင်္ဂါဆိုရင်တပါးစီသွားတယ်ဇံအင်္ဂါ၅ပါးပေါင်းရင်ပထမဇံ၄ပါးပေါင်းရင်ဒုတိယဇံမတူဘူးဒါဆိုရင်ပထမဇံဆိုရင်ဇံအင်္ဂါ၅ပါးအပေါင်းဒုတိယဇန်ဆိုရင်ဇန်ငါ၄ပါးအပေါင်းကြော်ပလိုက်တော့မယ်ပြင်စမဇန်ဆိုရင်ဇန်အင်္ဂါ၂ပါးအပေါင်းသရုတ်ထဇန်ဆိုရင်လည်းဇန်အင်္ဂါ၂ပါးအပေါင်းဒါမဲ့၂ပါးချင်းတူပေးမယ်ဘလို့ချားတယ်လဲဆိုတာမဟုတ်ဟလာစေတသိက်ပိုင်းမေခွန်းနေပါလေဆိုတာအဲ့ဒီကနေမေးတာသမုတ်စည်းပိုင်းဓာတ်ကိုမေးတာဒါဆိုရင်ဇာနာပစ္စည်းဆိုရင်ဘာကိုကောက်တယ်လဲကဲ့၍ရှုတတ်သည်ဖြစ်၍ကျေစုပြုတတ်သောတရားကျမတို့ကပထန်းပစ္စယုတ်ဒေတာ24ပစ္စည်းကိုကျင်းကျင်းလေးပဲဆိုပြီးပေါ်သေးသေးမထင်နဲ့အဲ့ဒါတယုတ်တွေပါတယ်မတက်ရင်ဘယ်လိုလုပ်ပစ္စယနေဒေတာသွားမလဲဒုက္ခတော့ဒုက္ခတော့ပစ္စယနေဒေတာမှသင်ကျင်တာပစ္စယုတ်ဒေတာအလွတ်ရပြီးတာအခုမေးကြည့်မတက်ဘူးတွေ့တယ်မှတ်လားမြင်ကြည့်လိုက်ပစ္စယုတ်ဒေတာကြေမှပစ္စယနေဒေတာသွားလို့ရအခုကျမမိတ်ဆွေတို့တက်အောင်သင်ပေးမှလीအကြောင်းကိုကျမပစ္စယုတ်ဒေတာကိုတခါမှအဲ့လောက်အသေးစိတ်မသိဘူးနော်အခုဒါတက်အောင်သင်နေပြီတက်အောင်လိုက်ပါတော့နားလည်ပြီနော်အခုတော့တနာတော့လဲတနာပါတယ်ရှေ့ရသင်ခဲ့တဲ့ဥစ္စာတွေ memory record ပြန်ခေါ်နေတာသူတို့ကလာလားမလာဘူးနော်သူတို့တော့ရက်ဆက်တယ်ဟုတ်လားကိုသင်ခဲ့တာပြန်ခေါ်ကြည့်နေရမှတ်လားလာလားလာလားပေကက်ကက်နေသူတို့မလာဘူးကျောင်းမှာပေါ့နေတော့အခုမှခေါ်ငါ့ကိုပြစ်ထားတာဘလောက်ကြာပြီလေလို့တို့ကလည်းပြောမှာပါတို့ပြစ်ထားတာကြာပြီလားစောင်းမကင်တာဘလောက်ကြာပြီလဲ
เสียมาไอ้ตีนเนี่ยเอาเปียทาล่ะไอ้รองอ่ะตายาล่ะลิแล้วเนี่ยเสียมาเลยเปียเลยมันน่ะตีนคายะเว้ยเสียมาเอ้กูจะมารู้ว่ากูตีนเนี่ยคามาไม่ตัวไปตรุเปียตาจาลุตรุอ่ะเลยกูเปลี่ยนเปียตาบ่อะหล่อกะธรรมดาเว้ยกูหลุดตาดิกูเปลี่ยนยาล่ะหุบพูล่ะอะแล้วไม่สู้บ่าวเสียมาลิไม่สู้บ่าวเปียวเปียนี่ล่ะกูอีอ่าหาเข้าๆเปียนี่ล่ะแต่ไม่ใส่มาปูเนี่ย อ่ะบ่อ่ะเปียพ้องนี่ล่ะหุ่ดเด่มาล่ะเปียเอามาบ่สิเลยมีแกสิเนเด้มีแกเลียเปียบ่ไอ้มีแกอ่ะเหงิ้งตัวไปล่ะมีสิเด้ล่ะอืมสิเด้แหละอ่ะสวยเสี่ยมาอ่ะบ่ว่าพ้องเนี่ยเปียเผ่ไปอ่ะมาเสี่ยมาตาวินจมรัวเยเยเลยสิโดมเสี่ยมาเอเปียดูยี้อ่ะถูเลยลาแม่พ้องเผ่ไปแม่ไอ้เปียเลย ฟูฟูเลยหมดไปไหมดิโลเลยเย็ดขับไปไหมไม่ยังเปียงนี่เนี่ยฟูฟูหมดไหมอันนี้มีแกเปลี่ยนดาวไหนเนี่ยตัดดิสีเดียล่ะเสียมาดาวดาวไหมจะมารู้มีแกติดติดลีไปจ้ะหนอสวยเนาะกูว่ารู้มาบ่นอกตะคู่มีแกอยู่เปลี่ยวไปยังไปดาวอยู่สีลาไม่สีอยู่ล่ะอ่ะไปดูดาวไหมไปเสียมาดาวใช่ไหมกูหากูมีแกอยู่เปลี่ยวกูเลยอะไรบ้าเสียมาเสียมาเปลี่ยวไปพงน่ะลบไปไหนไหม นั่นเลยล่ะเราจะช่วยจ้าสุเกะท่าสุยเกะอยู่ชุดเดียดีเอพีเจสุบิวเดียดีเดียสุยมาท่าซานิคนเนปาเดียกูเก้าบาสุยเดียกูเก้าบีบาคนเนปาอุปบีบาซานิเดียคนเนปามาตมุสีใบมีกงวีเดซานิวีซาราซานิปีดีซานิโดมเนตาซานิโดมเนตาซานิอุบิคาซานิเอเกกะราซาน สานิเดียคนเนปาเอราดีปานีเนยูทาเลสุยเอ็นตรียาปีดานีเนยูทาราโฮเซบัยมาปานีดากะวิเดวิสาราปีดีเนียมาตุโดมเนตาโดมเนตาอุบิคามาโดมเนตาสักอากุตุเพลัยเต็มเบมลุเสียมาริปานีลุเขาบีเนาะโฮเบไซบัยโนะโต รูปากุดูรูปาวิเบรูปากริยาอรูปากุดูอรูปาวิเบอรูปากริยาโลกุตระกุดูโลกุตระวิเบสุริยาโตมนาสิเดมาชินีเรตเวโตมนาตาสุริยาสังกัมโลตัวก้าวมาพิเดตเวจังดีมาโตมนาตาสานีเนอุเบคาสานีเอราดีเอ็นดรียาเบดานีเอ็นดรียาเบดานีอุบโยเวทันเนเนติมเบเกมเสียมาริดุมยาเมพิเดอเอ็นดรียาเบดานีอาบโยเวคันนาโกเชนดา ขันนากูเสียละถ้าขันนากูพี่ใส่เช่นดาดาเข้าใจเนาะพี่ใส่เสียละใส่เต็มเต็มดาดีอินทรีย์บิดานีเข้าใจละอินทรีย์บิดานีเวทนางาบามาขันนากูเช่นนาโดขันสามุขันนากูเสียโดขันสามุ ใส่เช่นนั้นเลยขันสามุใส่เสียเลยขันสามุใส่เต็มเต็มขันสามุโกอาพิใส่อาพิอสูดียะวิพันดาโกอินทรียะปิดานิลุตโตนาลีเอรากูเวอายุอะไรเบียวยินเอตาอายุอเนตาอายุอติเอติมิจดาอายุ อายุอะไรเบียวจามิสุยเอตารูปายุเอตาตัดายุเอตาคันดายุเอตารัตายุเอตาพุทธบายุสุเรเอตายุดีลายขันซาเจตีโกเชนนาสิเชนดาเควเบียวดาอินทรียะเควเมเบียวเบเนปังเบียวลายิโกเสกุมมะเควเวเนปังเบียวลายเอดากูเบ ตุคาลุตรงไหนอายุอะไรเบียวยี่เอราตุคาเออโกเน่เสกุนักคู่ปองบีโรเบียวไลยี่ตุคาเช่นดาโดคันซามุบาเช่นดาเลลุเมโรมาโกเช่นดายินตุคาเสกเช่นดายินโตมันนาตาอันนี้ทายุนี่ตัดวารีจงใจบาคันซาเจพิจเดเล สิ่งเยรคันสามุสาลูบโยยิโทคาวีเดนา
ပါစင်းရဲ့လေကိုစင်းရဲ့ရင်ဒုက္ခစိတ်စင်းရဲ့ရင်ဒေါမနတာအိန္ဒြိယကကိုနဲ့စိတ်ကိုခွဲပြောလိုက်တယ်မေဇ္ဇတယုံနေကြုံရင်တတ္တဝါတွေဒီဘာဖြစ်လဲစင်းရဲ့ဒီလေမဟုတ်အဒုက္ခချမ်းသာဒီလေမဟုတ်မဒုက္ခဝေဒနာ စေဒီလေမဟုတ်အဒုက္ခချမ်းသာဒီလေမဟုတ်မဒုက္ခဆိုတာဒီခန္ဓာကိုယ်မှာပြောမရပါဘူးတဲ့စိတ်မှာပြောရင်ဥပိ္ခာတဲ့ဒါဆိုရင်အာယုံအလိုက်အိဋ္ဌအနိဋ္ဌမစ္ဆတအလိုက်အာယုံလိုက်ခံစားချက်ကိုပြောပါဆိုရင်ဝေဒနာ၃ပါးပဲပြောမယ်ဒုက္ခဝေဒနာဒုက္ခဝေဒနာအဒုက္ခမဒုက္ခဝေဒနာဒါကိုကိုယ်စိတ်အပြင်ခွဲရင် ချမ်းသာတဲ့အာယုံအလိုက်မှာကောင်းတဲ့အာယုံမှာချမ်းသာရင်ကိုအားဖြင့်ပြောရင်ဒုက္ခစိတ်အားဖြင့်ပြောရင်သောမနတ္တဆင်းရဲခံစားမှုဒုက္ခကိုစိတ်အားဖြင့်အစိုးရခွေရင်ဣန္ဒြိယနဲ့ခွေရင်ကိုဆင်းရဲရင်ဒုက္ခစိတ်ဆင်းရဲရင်သောမနတ္တအနေမစ္ဆတယုံနေကြုံလို့ဆင်းရဲဒီလည်းမဟုတ်ချမ်းသာဒီလည်းမဟုတ်တဲ့အာထုခမတုခကိုစိတ်ခွဲပါဆိုခန္ဓာကိုယ်မှာခွဲလို့မရအောင်စိတ်မှာခွဲရင်ဥပိ္
Kau ni zan ni go win zan ni deh. Betapa zan duriya zan teriya zan sura. Ache ruba zan ni, aruba zan ni, logo dera zan ni go win zan ni deh cima. Kau ni zan ni, ayu ni win zan ni deh jaja. Eri zan ni deh ma, aneita yang longa mesti. Hode lah. Zan ni piang tine ni ama. Aneita yang mesti uli piyago nori buame, piyago nori buame.แต่ว่ามีเนี่ยเดี๋ยวอายุมีไม่ได้บ่ไหมยี่กันนั้นลีกันนั้นจริงไหมไอ้ที่มาอันนี้ทายมาป่ะถ้าส่วนอะไรเสียนิวบ่อะไรเฉยมาตัวดีไอ้ท่านเนี่ยมิสเตอร์ดาวเป็นพี่เมย์ด้วยจังบ้านเนี่ยบ้าเวชิมเลยส่วนตัวมาป้ามาดีตัวข้าเนี่ยอารมณ์ข้ามาตัวข้าเวชิมถ้าจะเสียนิวอะไรเปลี่ยนเลยข้ามา ขณะกูเนี่ยลูกอยู่อะไรล่ะสิเนี่ยบัวอะไรสันนิวว่าหนีได้ใช่ไหมขณะกูยินเสียอะไรล่ะสิเนี่ยล่ะสิกูตัวอะไรมันน้องแกล่ะกายแกล่ะสัญญาบุกายแกเนี่ยลูกไม่เอาน้องเนี่ยเบี้ยวเนี่ยลูกไม่เอาสัญญาบุว่าบาลูกมันน้องแกลูกพี่หนีได้เอ็ดจ้วยตัวดีกูเนี่ยบัดเด็ดขันซาเจมชิบู สิ่งนี้เป็นเด็ดตัวมันน่าดานเนี่ยอุปการเวชีเมสิ่งนี้เป็นเด็ดตัวมันน่าดามาเลยปัจจุบันส่วนใหญ่สิ่งนั้นมาแล้วสิ่งนี้มาแล้วส่วนปัจจุบันจีปีดีบาร์เลยปีดีบาร์สิ่งนั้นมาแล้วสิ่งนี้ละสิ่งนั้นปีดีบาร์เอร่าตัวมันน่าดามีตัวมันน่าดามีทุกตัวอนุบวนนั้นเนี่ยเบี้ยเอร่าตุคาลุตรงไหนเดี๋ยวเรียนสั่งปีดีบาร์เลยตุคาเว แต่ที่ยังสั่งปีดีไปเลยตุกขาไปสรุปท่าสั่งปีดีไม่ปาบูถ้าส่วนตุกขาเนี่ยมาปาเปียงตัวเลยอุปิกาอุปิกาสุระอารุขามาตุกขาถ้าจะอากูเสียบแต่เมื่อสั่งดูเรียสั่งแต่ที่ยังสั่งเนี่ยเบี้ยวละเอ็นดรียันเนี่ยเบี้ยวนี่ละมาฮอบูอนุบวนนั้นเนี่ยเบี้ยวนี่เลยเอ็ดเจ้แต่เมื่อสั่งมาวีเดวีสาระปีดีตุกขาอะไรตุกขาโกเชนนาร์เลยตุกขาโมบู สิฉันได้ดูค่ะดูดอสิฉันได้ยินโกฉันได้ละฉันได้เลยด้วยอะไรอนุปัตมะเจ้ามาบานีเรตุกขาสุดาดีอดีการสิโตมันนั่นละสิฉันได้ยินลีโกเลฉันได้เลยลูกตัวไว้บิดดีเย่สิใบมาบานีเรวิเดวิสาระปีดีตุกขาอะไรตุกขาดีขณะโกฉันได้เลยตุกขาโมบุสิเนี่ย กูเนี่ยบังทาร์เลยอนุบวนนาตุกขาทุเรียนจะมาบาร์เลยตุกขากาเลยอนุบวนนาตุกขาอะไรตุกขาสุระกูโยสิโกบังทาร์เลยลุตบอบปาทุนีจูซาเปลี่ยนเสมาจันจารออารุคามาตุกขาลุมตัวอุปิกาเอเกกราสอะไรอุปิกากาสิเนปัตเตเจลุตบอบปาลายินจะมาไม่สิรุโกตินทาราดี สานิ่งคนเนี่ยบ้าสานิ่งคนเนี่ยบ้าเรามาตุกขาทุกขาไม่ยากทุดูไม่ยากโตโต
อุลุပြောတဲ့အတွက်ဒီနေရာတွေဒီအာဂုတုရောကုတုရောယောနေတဲ့အတွက်ဇာနင်ခုနှစ်ပါးမှာအာဂုတုဇာနင်ကိုဖော်ပြပါကုတုဇာနေဖော်ပြပါမင်းအရိယာနေစာမွေးမေးခွန်းနေအများကြီးတွားတာဒါပဲကဲဒီနေ့တလောင်းနေရက်ပါမင်းအခြေအနေတွေကိုယ်အခြေအနေတွေကိုသိပြီနော်စာနေနေပြန်ဖတ်ကြနော်ဖတ်ကြ ဟိုစာအုပ်ပိတ်ပြီးဂျိတ်နေမသွားနဲ့လေနည်းနည်းအပလိုင်းပြန်လို့ကဲဒီနေ့တော့လောက်ပါပဲမင်္ဂလာပေါင်းနဲ့ပြေဆုံးကြပါစေကိုစိတ်နဲ့ပြကျမ်းမာချမ်းသာကြပါစေသက်ရှိကျမ်းမာစွာဖြင့်သူတော်ကောင်းတရားများစတဲ့တပူဘွားတူအားထုတ်ကျင့်ကြံနိုင်ကြပါစေ